သာဝရဘုရားသည်ဆောင်ခဲ့တော်မူ၍မိနာတော်ဆင်ခြင်တဲ့အတွက်ကြောင့်သာဝရဘုရားနာမတော်ကိုကျွန်တော်ရှေးဥစွာချီးမွမ်းပါတယ်အပတ်စဉ်ဇာတာပတိနေ့တမန်ကျမ်းစာလေးလာသင်ကြားခြင်းအမှုရာကိုဒီနေ့ညမှာလည်းတစ်ခါပြန်လဲအစပြုနေကိုရအတွက်ကျွန်တော်အခြေပြုမဲ့ကျမ်းစာတော်များတစ်ပိုက်ကိုရှေးဥစွာကျွန်တော်ဖတ်ကြားပေးချင်ပါတယ်ဓမ္မရာဇဝင်ပထမဆောင်အခန်းကြီး2အပိုင်းငယ်3ဖြစ်ပါတယ်ဓမ္မရာဇဝင်ပထမဆောင်အခန်းကြီး2အပိုင်းငယ်3ငါတို့ဘုရားသခင်ကဲ့သို့သောခိုလုံစရာမရှိကိုမချီးမြှောက်ကြနှင့်ဝါကြွားစော်ကားသောစကားကိုမပြောကြနှင့်အဓမ္မစကားကိုနှုတ်ထဲကမထွက်စေကြနှင့်အကြောင်းမူကားခြာဝရဘုရားသည်သဗ္ဗညုတဘုရားဖြစ်တော်မူ၏အမှုရာတို့ကိုညှိညွတ်တော်မူ၏အကြောင်းမူကားခြာဝရဘုရားသည်သဗ္ဗညုတဘုရားဖြစ်တော်မူ၏ဖတ်သွားတဲ့နှုတ်ကပတ်တော်ဟာခေတ်ဆက်ဆက်ဘုရားရှင်ကောင်းကြီးပေးလာတယ်ကောင်းကြီးပေးထားတဲ့သူ့ရဲ့ဆက်ဆိုတဲ့တရားစကားများဖြစ်တဲ့အတွက်ကြောင့်ကြားနာတဲ့နှုတ်ကပတ်တော်အားဖြင့်ကြားနာတဲ့တတ္တာသီးပေါ်မှာဘုရားသခင်ပြည့်စုံကြတဲ့ကောင်းကြီးပေးပါစေတော့ခဏလေးကျွန်တော်နှုတ်ကပတ်တော်တဲ့စောင်းအနှံ့ကိုဖြစ်ပါတယ်အဖဖုရားကိုရောကိုယေရှုတင်တယ်ယေရှုတော်ပေါင်းကိုချီးမွမ်းပါတယ်ဒီကနေ့မှလည်းဒါတို့ဒီလိုကနာမတော်၌စုယုံပြီးတော့မှနှုတ်ကပတ်တော်လေးလာခြင်းအပြင်ကိုရောကိုကိုယ်ွယ်အံ့တော်မှာဖွင့်ခံတဲ့အချိန်တိုင်းကိုပြည့်စုံပေးတဲ့အတွက်ပြင်ဆင်ပေးတဲ့ဘုရားရှင်ရဲ့နာမတော်ကိုရှင်းစွာချီးမွမ်းပါတယ်ကိုရောလူသားဖြစ်တဲ့အတွက်ကြောင့်နှုတ်ကပတ်တော်ကိုမစုံမလင်သိပါတယ်မစုံမလင်လည်းကြားပြောပြီးမှတ်တတ်ပါတယ်သို့တော်လည်းကြားနာတဲ့နှုတ်ကပတ်တော်ကိုကောင်းချီးပေးပြီးကြားနာတဲ့အတ္တသီးသီးတို့အားယေရှုခရစ်၌စုံလင်သောဖြစ်သို့ရောက်စေဖို့ရန်ကောင်းချီးပေးမှသာပို့ဆောင်မဲ့သူကဘုရားရှင်သားလေးဖြစ်တဲ့အတွက်ဘုရားရဲ့နာမတော်ကိုထပ်ဆင့်ပြီးချီးမွမ်းပါတယ်နောက်ဆက်စီမောင်လည်းတည်းရမန်များကိုယေရှုဘုရားရဲ့သောနာမ၌စီတာလည်းဖယ်ရှားပါတယ်လက်တော်ထဲမှာတမန်ကျမ်းစာလေ့လာမယ့်မှုရာကိုစက္ကတ်တဲ့အခါမှာပြန်ပြင်ပြတဲ့ယေရှုကြီးမားကြောင့်ခံရရှင်အာမင်ကျွန်တော်ဒီနေ့အလုံးစုံကိုတည်တော်ဘုရားဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်တို့နှုတ်ကပတ်တော်ကိုအတူတူလေ့လာဖို့ရန်ကျွန်တော်ပြင်ဆင်ထားတာဖြစ်ပါတယ်အလုံးစုံကိုတည်တော်ဘုရားဆိုပြီးတော့မှကျွန်တော်တို့နှုတ်ကပတ်တော်ကိုအတူတူလေ့လာဖို့ရန်ကျွန်တော်ပြင်ဆင်ထားတာဖြစ်ပါတယ်ဆိုတော့ကျွန်တော်ဓမ္မပညာကျောင်းအရကြည့်တဲ့အခါမှာဘုရားသခင်ဟာနေရာတိုင်းမှာတစ်ချိန်တည်းရှိတဲ့ဘုရားဘုရားသခင်ဟာအရာခတ်သိမ်းကိုတတ်နိုင်တဲ့ဘုရားဖြစ်ုံမျှတာမကဘုရားသခင်ဟာအရာခတ်သိမ်းကိုကျွန်တော်နှုတ်ကပတ်တော်ကောင်းစဉ်နဲ့ဆိုတော့အလုံးစုံကိုသိတဲ့ဘုရားဖြစ်ပါတယ်။ယရှင်နာမတာယေပုံကြည်ပါစေ။ဒါကြောင့်မလို့ရှင်မွေလကိုရရှိပြီးတဲ့နောက်ပိုင်းမှာခဏကဘုရားသခင်ကိုချီးမွမ်းတဲ့အနေနဲ့သူဓမ္မရာဇဝင်ပထမဆောင်အခန်းကြီး1မှာသူ့ရဲ့အတွင်းလူမှာခံစားရတဲ့ဝမ်းမြောက်ခြင်းတွေကိုသူရေးသားဖော်ပြတဲ့အခါမှာဘုရားကိုသူဘယ်လိုဂုဏ်ပြုထားလဲဘုရားသခင်ဟာပပေညုတ all knowing God အလုံးကိုသိတဲ့ဘုရားဆိုတာခဏကထုတ်ဖော်ဂုဏ်ပြုထားတာဖြစ်ပါတယ်။ဒါဘုရားအားလုံးသိတယ်။ဘုရားကျွန်တော်ရဲ့အတိတ်ကိုသိတယ်ကျွန်တော်ရဲ့ပြစ္ဆုတ်ပံကိုသိတယ်ကျွန်တော်ရဲ့အနာဂတ်ကိုသိတယ်ကျွန်တော်ရဲ့ကာလ3ပါးအကုန်လုံးကိုသိတဲ့ဘုရားဖြစ်တယ်ဒီနေ့ကျွန်တော်ဘုရားခင်အလုံးစုံကိုသိတာနဲ့ပတ်သက်ပြီးတော့မှညံများစွာသောအရာတွေကနားလေသဘောပေါက်တဲ့၄ခုကိုကျွန်တော်ဒီနေ့ပေါ်ပြမှာပါလေကျွန်တော်ကျမတို့ရဲ့ရှေ့ရေးကိုသိတဲ့နံပါတ်2မှာကျွန်တော်ကျမတို့ရဲ့လိုအပ်ချက်ကိုသိတဲ့ဘုရားနံပါတ်3မှာကျွန်တော်ကျမတို့ရဲ့အတွက်အကောင်းဆုံးကိုသိတဲ့ဘုရားနံပါတ်4နဲ့နောက်ဆုံးကျေးဇူးပြုပြီးတော့မှဓမ္မရာဇဝင်ပထမဆောင်အခန်း6လောက်ကျွန်တော်ဖတ်စီချင်ပါတယ်။ပိယအခန်းကြီးနဲ့အပိုင်ငယ်3ကိုတစ်ချက်လောက်ကြည့်သိချင်ပါတယ်။ပိယအခန်းကြီးနဲ့အပိုင်ငယ်3ငါတို့ဘုရားသခင်ကဲ့သို့သောခိုးလုံစရာမရှိကိုကိုမမြောက်ကြနဲ့ဝါကြွားစော်ကားသောစကားကိုပြောကြနဲ့အတ္တမစကားကိုနှုတ်ထဲကမထွက်စေကြနဲ့အကြောင်းမူကားထရဖျက်တပညုတညံတပညုတဖျားဖြစ်တော်မူ၏အမှုရာတို့ကိုညင်ညွတ်တော်မူ၏ကျေးဇူးတင်တဲ့ဖျားဟာအ
ယာကိုတိတော်ဖျားအရာခတ်သိမ်းကိုတိတော်ဖျားအလုံးစုံကိုတိတော်ဖျားဆိုတော့မှခဏကပေါ်ပြထားတာဖြစ်ပါတယ်ဒါဆိုကျွန်တော်ကြည့်အောင်ဖျားခင်ဘာတွေကိုတိလဲကျွန်တော်ပထမဆုံးတစ်ချက်ရှေ့ရေးကိုကျွန်တော်တို့ရဲ့ရှေ့ရေးကိုတနည်းအားဖြင့်ကျွန်တော်တို့ရဲ့အနာဂတ်ကိုသိနေတဲ့ဖျားဖြစ်ပါတယ်ကျွန်တော်ကျမတို့ရဲ့ရှေ့အနာဂတ်ရှေ့ရေးကိုသိတဲ့ဖျားဖြစ်ပါတယ်ကျွန်တော်ဘယ်သူတွေအဖြစ်ဖက်ကနေကျွန်တော်ကြည့်စေချင်လဲဆိုရင်အကောက်တူတိုင်းပြည်မှာနှစ်ပေါင်း400ကျန်းစာမှာတော့400လို့ပြောတာရှိတယ်430လို့ပတ်တန်းတင်တာရှိတယ်အနည်းဆုံးပြောမယ်ဆိုရင်နှစ်ပေါင်း400လောက်အကောက်တူတိုင်းပြည်မှာလောကတပြားသားမှမရဘဲနဲ့နှိမ့်ဆက်ညှဉ်းပန်းမှုအမျိုးမျိုးအောက်မှာအသက်ရှင်ခဲ့ရတဲ့ဣသရေလလူမျိုးတွေကိုဘုရားသခင်ကအာကြီးသောလက်တော်အဖြစ်ကျွန်းခံရအဖြစ်ကျွန်းခံရဘဝကနေဘုရားသခင်ကဖျက်ဝါကြံအခန်းကြီး7ပတ်တကာတိုးတဲ့ငယ်ရဲ့အသွေးကိုဣသရေလလူမျိုးတွေရဲ့အိမ်တကားချုပ်တဲ့တကားတိုင်းမှာတောက်လိန်ချင်းအမှုရာကနေတစ်ဆင့်ဘုရားကဘာလို့ဆိုရင်ဣသရေလလူမျိုးတွေကိုရွေးနှုတ်ကယ်တင်တာဖြစ်ပါတယ်။ကျမ်းရှင်နာမသားရဲ့ဂုဏ်ကြီးပါစေ။အဲ့လိုရွေးနှုတ်ကယ်တင်တဲ့အခါမှာတမန်ကျမ်းစာကဘာပေါ်ပြလဲကျွန်တော်တစ်ချက်လောက်ကြည့်လို့ချင်တယ်။ဖျက်မြောက်ရာ73အပိုင်းငယ်7အပိုင်းငယ်18ဣသရေလလူတို့ကိုပါရောဘီရင်လွတ်တော်နောက်ဖိလိပ္ပိပြည်ကိုရှောက်တော်လမ်းသည်ဖြောက်တော်လဲထိုလမ်းဖြင့်ဘုရားသခင်ဆောင်တော်မူအကြောင်းမူကားသူတို့သည်စစ်မှုကိုသိမြင်တော်အခါစိတ်ပြည့်၍အဂုတုပြည်သို့ပြန်ကောင်းပြန်ကြလိမ့်မည်ဟုပြီးတော်မူ၏ထို့ကြောင့်ဘုရားသခင်သည်သူတို့ကိုအေရုံပင်လယ်နာတော်လမ်းဖြင့်ဝိုင်း၍ဆောင်တော်မူ၏ဣသရေလအမျိုးသားတို့သည်ခင်းကျင်းတော်သက်အစဉ်တိုင်းအဂုတုပြည်မှထွက်သွားကြ၏ယေရှုတင်တယ်သူတို့နေတဲ့အရာကကျွန်တော်တို့ဘာသိနိုင်လဲဆိုရင်ကဘာဦးကျမ်းအခန်းကြီး45 46လောက်ဖတ်ကြည့်ရင်ဣသရေလလူမျိုးတွေကိုယောသလက်ထက်မှာအဂုတုဖာရောဘီနေရာချတဲ့နေရာကဂေါရှင်အရာဖြစ်ပါတယ်မြန်မာပြည်နဲ့ကျွန်တော်နှိုင်းယှဉ်မယ်ဆိုရင်တော့မြို့ဝကျွန်းပေါ်လိုနေရာမျိုးစိုက်စားလို့ကောင်းတယ်ပြိုးစားလို့ကောင်းတယ်မွေးမြူလုပ်ငန်းတွေလုပ်ဖို့အတွက်အမတန်မှရေခံကောင်းတဲ့နေရာဖြစ်တယ်ဆိုတော့ပြောချင်တာကအဲ့ဂေါရှင်ပြည်ကနေဆိုရင်တို့ဘာလို့ရလဲဆိုရင်ကံယောဒန်အတိုင်းတို့သွားမယ်ဆိုရင်ဖိလိပ္ပိပြည်ကိုသွားတဲ့လမ်းကအမတန်မှနီးပါတယ်တချို့ကတော့ရက်40လောက်အတွင်းမှာရောက်နိုင်တယ်လို့ပြောတဲ့ဓမ္မပညာရှင်တွေရှိတယ်တချို့ကတော့အလွန်ကြာမှ6လအဲ့လောက်အချိန်တိုအတွင်းမှာရောက်နိုင်တဲ့အနေအထားဖြစ်ပါတယ်ဆိုတော့ပြောချင်တာကဂေါရှင်အရက်ကနေဖိလိပ္ပိပြည်ကိုသွားတဲ့လမ်းဟာကျမ်းစာကဘာပြောလဲလမ်းဖြောက်လို့ပြောပါတယ်ခေတ်စကားနဲ့ကျွန်တော်လွယ်ကူအဓိပ္ပာယ်ပေါ်ဆောင်ပြီးပြောမယ်ဆိုရင်တော့ဖြတ်လမ်းကျွန်တော်လူဆိုတာဖြတ်လမ်းကြိုက်တယ်ဖြတ်လမ်းလိုက်တယ်တမန်လမ်းတိုင်းသွားရင်ကြားတဲ့အတွက်ကြောင့်လူတွေကဘာလုပ်လဲဆိုရင်ဖြတ်လမ်းကိုရှာကြတယ်ကျွန်တော်ချင်းပြီးတောင်ပိုင်းသွားတယ်ဗျာကားလမ်းတိုင်းလမ်းလျှောက်မယ်ဆိုရင်အရာကြားတယ်ကားအတွက်ဖောက်ထားတဲ့လမ်းကိုကားလမ်းတိုင်းလူလျှောက်တယ်ဆိုရင်တကွေးတပတ်ကြီးဒါပေမဲ့ကားလမ်းတိုင်းမလျှောက်တော့ဘဲနဲ့ဖြတ်လမ်းကလျှောက်မယ်ဆိုရင်ကားလမ်းကပုံမှန်တိုင်းလျှောက်တဲ့လူထက်ဆိုင်ရင်ဖြတ်လမ်းကလျှောက်တဲ့သူကကိုသွားချင်တဲ့ရွာကိုအရင်ရောက်တာတွေ့ရဆိုတော့ကျွန်တော်ဒီနေ့ပြောချင်တာပါပဲအဂုတ်တုပြည်ကနေထွက်ပြီးတော့ဖိလိပ္ပိပြည်သို့သွားတဲ့လမ်းဟာဖြောက်တယ်ဒါပေမဲ့အဲ့ဒီလမ်းဖြောက်တဲ့ပတ်သက်ပြီးဘုရားကဘာကြိုပြီးတော့သူ့ရဲ့အနန္တဉာဏ်တော်သူ့ရဲ့သဗ္ဗညုတဉာဏ်တော်နဲ့ဘုရားဘာသိနေလဲဒီအဂုတ်တုတိုင်းပြည်ကနေထွက်ပြီးတော့ဖိလိပ္ပိပြည်ကိုသွားမဲ့လမ်းဖြောက်လမ်းမတကြောမှာအဂုတ်တုစစ်တပ်တွေရှိပါတယ်။တနည်းအားဖြင့်ပြောဆိုအဂုတ်တုနေကြားဆောက်တက်တွေရှိတယ်။ဖိလိပ္ပိပြည်နဲ့အဂုတ်တုပြည်ကြားမှာအဂုတ်တုပြည်နဲ့နမိတ်ကိုစောက်ရှောက်တဲ့အဂုတ်တုနေကြားဆောက်တက်တွေရှိတယ်။အဲ့ဒီကလူမျိုးတွေကဘယ်လိုပဲဖြစ်ဖြစ်အဂုတ်တုတိုင်းပြည်တွေကသူတို့ထွက်မြောက်ရာအဖြစ်အားဖြင့်လွတ်မြောက်အောင်တော့သူတို့ထွက်ပြီးရက်အနှဲငယ်အတွင်းမှာနေကြားမှာရှိတဲ့နေဆက်မှာရှိတဲ့အဂုတ်တုစစ်တပ်တွေနဲ့တက်တူးမှာဖြစ်ပါတယ်။
ကယ်၍အေဂုတ်တုစစ်တပ်တွေကိုကြော်နိုင်အောင်တော့ဟိုမှာသူတို့သွားမဲ့ဖိလိတိတိုင်းပြည်ဘက်မှာပါရှိတယ်ခါနန်စစ်တပ်တွေဖိလိတိစစ်တပ်တွေကျွန်တော်ပြောချင်တာကလမ်းဖြောင်းနဲ့သွားရင်ပြဿနာမြန်မြန်တွေ့နိုင်တယ်စိတ်တက်ရေးရအရာသူတို့မရင်ကျက်သေးတဲ့အတွက်ကြောင့်လွယ်ကူကူဘဝကိုအရှုံးပေးပြီးတော့မှသူတို့ဘာလုပ်နိုင်လဲဆိုရင်လွယ်နဲ့သွားတဲ့ခီးစဉ်ဖြစ်တဲ့အတွက်ကြောင့်စစ်မှုစီးရင်နဲ့တွေ့လို့ရှိရင်သူတို့လွယ်နဲ့ကားငယ်ကွေ့ပြီးတော့မှအေဂုတ်တုတိုင်းပြည်မှာဂျုံခံဖို့အတွက်သူတို့ပြန်လာနိုင်တာဖြစ်ပါတယ်ကျွန်တော်ဘာလို့ဒီလိုပြောရဲလဲတော်ရရကျန်ခန်းကြီး14ကိုကျွန်တော်ဖတ်တဲ့အခါမှာလည်းမိတ်ဆွေတတိထားမိပါလိမ့်မယ်ဒါတော့ဟလာမောရှိရဲ့ဥဆောင်မှုနဲ့သူတို့ခီးစဉ်ပြုလာတယ်ဗျာနှစ်နှစ်နီးပါးလောက်ကြာနေပြီတချို့10ယောက်လွတ်တယ်တချို့12ယောက်လွတ်တယ်အဲ့မှာဘာဖြစ်သွားလဲအပေါင်းသဘောဆောင်တာ2ယောက်အနှုတ်သဘောဆောင်တာ10ယောက်အမှအုပ်စုလက်စုကွဲပြီးတော့မှသူတို့အတိုက်ခံဖြစ်ကြတယ်မောရှေရဲ့အာရုံရဲ့ကာလက်ရဲ့ယောရှုရဲ့ယုံကြည်ခြင်းဘာသာစကားပြောတဲ့အုပ်စုကတစုကျန်တဲ့တချို့10ယောက်နဲ့သူတို့ကိုထောက်ခံတဲ့ပိဋက6သိန်းကတအုပ်စုနှစ်စုကွဲသွားတယ်အဲ့ကမှလည်းသူတို့ဘာစဉ်းစားလဲလူကြီးတယောက်ကိုချီးမြှောက်ပြီးတော့အေဂုတ်တုတိုင်းပြည်ကိုပဲပြန်တော့ဒါတော့မှခါနန်ပြည်နာရောက်နေပြီနော်ခါနန်ပြည်နာရောက်နေပြီခါနန်ပြည်ကလက်တကန်းအလုံးမှာအခုကျွန်တော်ပြောတဲ့စစ်မှုနဲ့တွေ့တယ်ဆိုတဲ့အခါမှာအေဂုတ်တုနေကြားဆောက်တဲ့ကျွန်တော်ပြောချင်တာခါနန်ပြည်ကိုပြန်မယ်ဆိုရင်အချိန်တူတူနဲ့ပြန်ရောက်နိုင်တဲ့အေဂုတ်တုတိုင်းပြည်ကိုပြန်မယ်ဆိုရင်အချိန်တူတူနဲ့ပြန်ရောက်နိုင်တဲ့အနေအထားမှာစစ်မှုစစ်ရေးနဲ့တို့ချုံမယ်ဆိုရင်တို့လွယ်ကူကူနောက်ပြန်လှည့်မယ်ဆိုတာကိုဖခင်ကအလုံးစုံကိုသိတော်ဖခင်ကကြိုတင်သိရှိနေတာဖြစ်ပါတယ်။ဒါဆိုရင်ဖခင်ခင်ဘယ်လိုသိလဲဖြစ်ပြက်လာနိုင်သည့်အရာများကိုဖခင်ကသိတာဖြစ်ပါတယ်။ဒီမှာရေးပြတယ်လေဖြစ်ပြက်လာနိုင်သည့်အရာများအဲ့ဒါကတော့ချွဲမြောက်ရာ73စက်ခွန်ကနေဖမြောက်ရာ73စက်ခွန်78စာသားအနေနဲ့ဆိုရင်စစ်မှုကိုတွေ့ပြီးစိတ်ပြက်ပြီးပြန်ကောင်းပြန်ကြလိမ့်မယ်လို့ကျမ်းစာမှာတွေ့ရမှာဖြစ်ပါတယ်စစ်မှုကိုတို့တွေ့မယ်အဲ့ဒီအတွက်ကြောင့်တို့စိတ်ဓာတ်ကြမယ်စိတ်ပြက်မယ်ပြီးရင်ပြန်ကောင်းပြန်ကြလိမ့်မည်ကျွန်တော်ပြောချင်တာပါလေဖယားသခင်ဒီအလုံးစုံကိုသိတော်ဖယားဖြစ်တဲ့အတွက်ကြောင့်ဣသရေလလူမျိုးတွေကြုံတွေ့လာနိုင်တဲ့ကြုံတွေ့ဖို့ရန်အလားရှိထားပြီးသားဖြစ်တဲ့အရာတွေဖယားကသိတယ်ပြဿနာနဲ့တွေ့ပြီးမှသူတို့ပြန်လှည့်တာထက်ဆိုင်ရင်သူတို့ရဲ့မရင်ကျက်သေးတဲ့အတွေ့အကြုံနုနယ်သေးတဲ့ဣသရေလလူမျိုးတွေကိုဖယားသခင်ကစာနာထောက်ထားသောအဖြစ်ဘာလို့လဲဆိုရင်အဲ့ဒီလမ်းဖြောက်ကနေသူတို့ကိုမပို့ဘဲနဲ့အေဒုံတောလန်းကနေသူတို့ကိုတဆင့်ပို့ဆောင်တယ်ဆိုတာတွေ့ရတယ်ဘာလို့လဲဖြစ်ပြက်လာနိုင်တဲ့စစ်ရေးအခြေအနေအန်ဒီရီကြုံလာနိုင်တဲ့ဟလာအခြေအနေကိုဘုရားသခင်ကကြိုတင်သိရှိသဘောပေါက်တဲ့အတွက်ကြောင့်အစင်သင့်မဖြစ်သေးတဲ့သူတို့ရဲ့အသက်တာကိုဒီပြဿနာတွေနဲ့မကြုံစေဘဲနဲ့ဘုရားသခင်ကတဲ့ကနာရခေမှာသူတို့စစ်မှု၌ဟလာရှေးဦးစွာလေးချက်ပြီးသူတို့ရှင်းချက်တဲ့အသက်တာတွေပြေဝပြီးမှပြဿနာရဲ့ကြီးမားတဲ့ပြဿနာတွေသူတို့ရင်ဆိုင်ဖို့ရန်အတွက်ဘုရားသခင်ကပြင်ဆင်မှုတရအနေနဲ့သူတို့ကိုဖြတ်လန်းကနေဘုရားကမပို့ဘဲနဲ့အေဒုံတောလန်းကနေတဆင့်ဣသရေလလူမျိုးတို့ဘုရားသခင်ကပို့ဆောင်တာဖြစ်ပါတယ်။ဘာလို့လဲဖြစ်ပြက်လာနိုင်သည့်အရာများကိုဘုရားကသိနေတဲ့အတွက်ကြောင့်ဖြစ်ပါတယ်။ကျွန်တော်တို့အနာဂတ်မှာကျွန်တော်တို့ဘာဖြစ်မလဲဆိုတာကျွန်တော်တို့မသိဘူး။ဘုရားကသိတယ်။ကျွန်တော်တို့မိသားစုမှာဆိုရင်မိသားစုလို့ပြောကြမှာကျွန်တော်ရဲ့ဘယ်လိုခေါ်မလဲ
ကျွန်တော်ရဲ့မိသားစုကျွန်တော်ဆိုလိုတာမဟုတ်ပဲနဲ့ကျွန်တော်ရဲ့ဆွေမျိုးညာတိပေါ့ကျွန်တော်အမအရင်ရဲ့သားကဇန်နဝါရီလ3ရက်နေ့မှာခရစ်တော်၌အိပ်ပျော်တယ်ဝမ်းနည်းစရာကောင်းပါတယ်ဆွေမျိုးသားချင်းတွေမှာဒီလိုမျိုးသေဆုံးမှုမဖြစ်ခဲ့တာ28နှစ်နီးပါးလောက်ကြာခဲ့အဲဆို1991ဇန်နဝါရီလ1ရက်နေ့မှာကျွန်တော်အဖေဆုံးပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့အမျိုးထဲမှာအထူးသဖြင့်ကျွန်တော်တို့ရဲ့သွေးသားအရင်းချာထဲမှာအခုလိုမျိုးအဖိတ်အဆင့်သေဆုံးမှုကွယ်လွန်နှိမ့်စားရမှုတစ်ခါမှမရှိဘူးပြောလို့ဆိုကျွန်တော်တို့ဒီသေခြင်းတရားနဲ့ပတ်သက်လို့ကျွန်တော်တို့အမျိုးထဲမှာဘာဖြစ်လို့သွေးအေးနေပြီဗျဆိုတော့2018ကျွန်တော်ပြပအောင်ခီးစဉ်ထွက်တယ်အားလုံးမှတ်မိပါလိမ့်မယ်ကျွန်တော်3လလောက်ကြာသွားတာအဲ့ဒီချိန်မှာပဲကျွန်တော်အမကျွန်တော်ကိုစာရီပို့လာတယ် Messenger ကနေသူ့သားကျမကြီးမကောင်းတဲ့အကြောင်းဒီရိုးရင်းချင်းစီမှာပြဿနာရှိတယ်အဲ့ဒီပြဿနာကနေသွေးကင်ဆာဖြစ်လာနိုင်တယ်ကျွန်တော်အမကဓမ္မဝင်ဆောင်တယောက်ဖြစ်တဲ့အတွက်ကြောင့်ဘုရားအလိုတော်ကိုသူကဝန်ခံဖို့ရန်အစင်သင့်ဖြစ်ပေမဲ့သူစိုးရိမ်တာကျွန်တော်အမေအတွက်အဲ့တော့အဲ့မြေးကိုအမေကကျွန်တော်တူကိုကျွန်တော်အမေကအရန်ချစ်တယ်ဟိုငငယ်လေးတည်းကသူထိန်းလာအဲ့နဲ့2018နှစ်ကုန်ပိုင်းကနေ2019တစ်နှစ်တာကာလပေါ့သူစေဝါကုသမှုခံယူတယ်နောက်ဆုံးကျွန်တော်2019ဒီဇင်ဘာလ20လောက်ဖြစ်မှနဲ့တူတယ်ကျွန်တော်ခရီးထွက်ပြီးပြန်လာတဲ့အခါမှာသူနဲ့တယ်လီဖုန်းပြောဖြစ်တယ်ဒါနောက်ဆုံးပဲ3ရက်နေ့အဲ့ဒီကျွန်တော်အပြင်ရောက်နေတယ်ကျွန်တော်ဒီနေ့တည်းကဖုန်းဆက်လာတယ်သူ့ကျွန်တော်တို့ကပူပူးလို့ခေါ်တာပူပူးကိုဖျားခေါ်သွားပြီတဲ့အဲ့ကျွန်တော်စိတ်ထဲမှာမကောင်းဘူးဗျသူ့ဇာပနာကျွန်တော်သွားကြတယ်တော်တော်လေးဒီသူဆုံးပြီးတော့နှစ်ပတ်သုံးပတ်လောက်ကာလမှာကျွန်တော်ဆွေမျိုးသားချင်းတွေထဲမှာတော်တော်လေးခံစားရပါတယ်ဖခင်ရဲ့အဆုံးစုံသောအလိုတော်ကိုကျွန်တော်တို့တရားမှတရားကျွန်တော်တို့မသိနိုင်ခဲ့ဘူးဒါပေမဲ့အခုအားလုံးသိရတယ်ကိုဗစ်ဖြစ်တဲ့အခါမှာကျွန်တော်တို့ဖခင်ရဲ့ကောင်းမြတ်ခြင်းကိုကိုယ်သဘောပေါက်လာတယ်အကယ်၍သူဒီဘုံတော်မဝင်စားသေးပဲနဲ့ဒီသွေးကင်ဆာနဲ့ပတ်သက်ပြီးတော့မှစေဝါကုသမှုခံယူနေစေအခါသမယဖြစ်မယ်ဆိုရင်စေယုံမှာသူ့အသွားဆောက်ရတဲ့သူမိခင်မအစသူရဲ့ညီကိုအရင်ချာလေးဖခင်အဖွားဒီကာလမှာကျွန်တော်မြင်တယ်တော်တော်လေးကိုသူ့အတွက်လည်းခက်ခဲမယ်သူ့ကိုပြုစုတဲ့မိသားစုအတိုင်းဝိုင်းလည်းခက်ခဲနိုင်တယ်ပြောချင်တာကမလွယ်တဲ့ကိစ္စဖြစ်တယ်မလွယ်တဲ့ကိစ္စဒါပေမဲ့အခုလိုဘုံတော်ဝင်စားပိုင်းမှာကျွန်တော်ဘာနားလည်လာလဲဆိုရင်ဘာနားလည်လာလဲဆိုလို့ရှိရင်ဘုရားသခင်ကကဘာမြေကြီးပေါ်မှာအလုံးခြုံဆုံးနေရမရှိတဲ့အတွက်ကြောင့်အကောင်းဆုံးနေရအလုံးခြုံဆုံးနေရဘုရားသခင်သူ့ကိုပို့လိုက်တယ်အခုဆိုသူကကျွန်တော်တို့ကအပြင်ထွက်ရင်နှာခေါင်းစည်းတွေတက်နေရတယ်အိမ်ပြန်လာရင်လက်ဆေးရတယ်ဟလာဒီကိုဗစ်နဲ့ပတ်သက်ပြီးတော့မှဘာခေါ်မလဲပောက်ကွဲလူအန်ဆက်ဆက်ဘုံတလုံးပေါ်မှာထိုင်ထားရတယ်လို့ပဲပြဘယ်တော့အကြီးကျယ်ဖြစ်လာမလဲကျွန်တော်မသိနိုင်ဘူးအခုဒီမှာသူကစိုးရိမ်မှုတွေပူပန်မှုတွေမရှိတော့တဲ့နေရာမှာလောလောလတ်လတ်ကျွန်တော်ပြောချင်တာပါလေခရက COVID-19 ဖြစ်လာမယ်ဆိုတာကိုဘုရားကကြိုသိနေတယ်ဗျကြိုသိတဲ့အတွက်တော့ဘုရားသခင်ကသူ့အတွက်ကောသူ့ကိုသူနဲ့ပတ်သက်တဲ့ဆွေမျိုးသားချင်းတွေအတွက်ပါအကောင်းဆုံးသောအရာကိုဘုရားသခင်ကပြင်ဆင်ပေးခဲ့တာဖြစ်တယ်ဆိုလို့ချင်တာပါလေဘုရားသည်ရှေ့ရေးကိုသိတယ်ဟိုအစ်တင်လာလူမျိုးတွေဖိလိတိပီတို့သွားတော့လမ်းဖြောင်းနဲ့သွားရင်လွယ်လွယ်နဲ့သွားမယ်မြန်မြန်နဲ့သွားမယ်တိုက်ပွဲတွေဖြစ်မယ်အန်ဒီတွေကျုံမယ်ချက်ချင်းပြန်လှည့်လာမယ်ငကူအတိုင်းကျုံဘွားကိုပြန်ရောက်မယ်ဖခင်ဒါကိုမလို့ချင်ဘူးအဲ့တော့ဘုရားသခင်ကဖိလိတိပီတို့သွားတော့လမ်းပြီးဖြောက်တော်လဲထိုလမ်းနဲ့မပို့ဆောင်ဘဲနဲ့စစ်မှုနဲ့တွေ့ရင်သူတို့ပြန်လှည့်ကောင်းလှည့်မယ်ဆိုတာဘုရားသခင်ကကြိုတင်ရှေ့ရေးကိုသိတဲ့အတွက်ကြောင့်သူတို့ကိုအေဒုံပင်လေလမ်းကနေဘုရားသခင်ကပို့ဆောင်ခဲ့တာဖြစ်ပါတယ်ဒါကြောင့်ဘုရားသခင်ဒီဖြစ်ပြလာနိုင်တဲ့အရာကိုသိနေတဲ့ဘုရားဖြစ်တယ်ကဲနောက်တစ်ချက်ကြည့်အောင်ထွမြောက်ရာ14တစ်ကနေလေးဖတ်ပေးပါ
他说别个呢，一堆啦，没有的来月，一下 hero 没有呢，你个多啦没有呢，本来是啥，法拉西风没有嘛，有些嘛，得差时间啦，嘛来着，他没有些，本来干那嘛，得差也着比，张木个法罗比人个一堆啦，没有大路的，真正也都要着比，当然比例是一堆多的比，那里嘞法罗比人可能我开嘛这边，都的一堆啦路都在里面。မာဒီထားတော့ပြဖြစ်ကြောင်းကိုအဲကုတုလူတို့သိစေချင်ပါထုံမင်းနဲ့သူ၏စစ်သူရဲ့အလုံးအရင်အဖြစ်မဘုံပွင့်လိုက်ပြီဟုမောရှိကမိတော်တို့ပြထားတယ်သူတို့ဒီကြတယ် ဟုတ်ပြီပထမတစ်ချက်ကဖြစ်ပြက်လာနိုင်တဲ့အရာကိုသိတယ်။အဲနဲ့ဣသေလလူမျိုးတွေကိုဖိလိတိပြည်သို့သွားတဲ့လမ်းဖြောင်းတဲ့ဘုရားကမပို့ဘဲနဲ့အေဒုံတော်လမ်းဘက်ကနေဘုရားကပို့ပါအေဒုံပင်လယ်ဘက်လမ်းကျော်ကနေပို့တယ်။အဲ့လိုပို့တဲ့အခါမှာလေစောစောကကျမ်းစာဖတ်သွားတာညီကောင်မောင်နှမတွေကြားပြီးသားဖြစ်ပါတယ်။သူတို့ဘာလုပ်လဲဆိုဘုရားခင်သည်အေဒုံပင်လယ်နားမှာဣသေလလူမျိုးတွေကိုဘာလုပ်ခိုင်းလဲဆိုရင်စခန်းချခိုင်းတာဖြစ်ပါတယ်။ဘုရားခင်ပြောတဲ့မျိုးနာမည်တွေအတိအကျကျွန်တော်တို့ကျမ်းစာမှာကျွန်တော်တွေ့ရတယ်ကျွန်တော်ပြန်ဖတ်ပြချင်တယ်ဒီမှာသူပြောလဲပိဟဟိယုတ်မြို့နာမိဂဒေါလာမြို့နဲ့ပင်လယ်ဆက်ကြားဘာလဇေဘုံမြို့ရှေ့မှာတက်ချစီခြင်းကမှားလိုက်တော့အတိအကျတော့ဣသရေလလူမျိုးတွေကိုဘုရားသခင်မောရှေကနေတစ်ဆင့်နေရာချခိုင်းသောနေရာစခန်းချခိုင်းသောနေရာအတိအကျအဲ့ဒီနေရာကကျွန်တော်တို့တမန်ကျမ်းစာပထဝီကျောင်းရလေ့လာတဲ့အခါမှာအဲ့ဒီနေရာကတကယ့်ကိုချင်းကျုပ်ရာအရာတောက်လေးလို့ကြောင်တော့ဗျာအေဒုံပင်လယ်ရဲ့ကြောင်နေရာမှာသူတို့ကရောက်နေတာပြောမယ်ဆိုလို့ရှိရင်အဲ့ဒီနေရာထဲမှာသူတို့စခန်းချတယ်ဆိုရင်ရန်သူလိုက်လာရင်ရန်သူလိုက်လာတဲ့ဘက်နောက်ကပဲသူတို့ရဲ့ထွက်ပေါက်ရှိတယ်အရှက်ဘက်မျက်နှာမူမယ်ဆိုအေဒုံပင်လေပဲညာနဲ့ဘယ်ဘက်မှာဓာသွားသမျှထက်မြက်နေတဲ့ကြောက်ချုံကြောက်တက်တယ်သူတို့အတွက်ကပြောမယ်ဆိုရင်တော့တကယ်ချင်းကျုပ်ရာအရာရန်သူကလည်းသိတယ်ဣသေလလူမျိုးတွေစခန်းချနေတဲ့နေရာဟာဂျောင်ဆိုတာသူတို့သိတယ်ကျမ်းစာမှာတော့ဆရာရွှေတန်ကဘယ်လိုပြောထားလဲချင်းကျုပ်ရာအရာချင်းမြောင်းရာအရာတကယ်ဂျောင်ပိတ်နေတာအဲ့တော့ဖာရောဘီနဲ့အေဂုတုစစ်တပ်ကဒါကိုသိပြီးသူတို့လိုက်လာတယ်လိုက်လာမယ်ဆိုတာဘုရားကကြိုသိတယ်ဒါတော့ကျမ်းစာမှာစောစောကျွန်တော်ပြောတယ်ချင်းကျုပ်ရာအရက်မှာကျွန်တော်ပြန်ဖတ်ပြချင်ပါတယ်ပင်လယ်နားမှာတက်ချရမယ်အကြောင်းမူကားဘာကြောင့်လဲဆိုရင်ဖာရောဘီကဣသေလမျိုးသားတို့ဒီချင်းကျုပ်ရာတို့ရောက်ကြပြီပြီးရင်တော်လန်ပိတ်လက်ရှိလမ်းနဲ့ပိတ်နေပြီကျွန်တော်စောစောပြောသလိုအေဂုတုစစ်တပ်လိုက်လာတဲ့ဘက်မျက်နှာစာကနေပဲသူတို့ပြန်ထွက်လို့ရမှာနောက်ဘာဆက်ပြောလဲအပိုင်ငယ်လေးမှာလိုက်လိမ့်မီတဲ့ခရကမဖြစ်သေးဘူးနော်ဘာမှမဖြစ်သေးဘူးဖြစ်တဲ့ကမှာကိုဘုရားခင်ကပြောတယ်မောရှေမင်းတို့အဲ့နေရာမှာတက်ချပြီးရင်ဖာရောဘီကမင်းတို့ချင်းချုပ်ရာအရာမှာရောက်တယ်ဆိုတာသိမယ်သူစစ်တပ်ကြီးနဲ့လိုက်လာမယ်မင်းတို့တော်လန်ပိတ်နေမယ်ထွက်ပေါက်မရှိဘူးအဲ့ဂျောင်မှာပိတ်နေမယ်ဘုရားကအကုန်ဖြစ်လာနိုင်ဖြစ်ဖြက်လာမယ့်အရာကိုလည်းအတိအကျဘာလို့လဲဘုရားခင်ဒီကျွန်တော်လူသားတွေအတွက်ကတော့အတိတ်ရှိတယ်ပြစ္ဆုတ်ပံရှိတယ်အနာဂတ်ရှိတယ်ဘုရားခင်အတွက်ကတော့အားလုံးဟာပြစ္ဆုတ်ပံကဲ့သို့ဖြစ်တယ်ဘုရားရှင်နာမသားရဲ့ပုံကြည့်ပါဘုရားအကုန်သိနေတယ်ကျွန်တော်အများနဲ့ခံစားရတာတစ်ခုရှိတယ်အဲ့ဒါနှစ်တရာပြက်ကလေးကိုကျွန်တော်ကြည့်တယ်ခါပ2000ကနေခါပ2100အထိနှစ်ပေါင်း100ကျွန်တော်ဖုန်းတွေထဲမှာရှိတယ်ကြည့်တဲ့အခါမှာအခု2020ပေါ့2020ဆိုတော့အနှစ်80ပေါ့2021 22 23 24 25 26 29လူသက်တမ်းအရာဆိုရင်မြန်မာနိုင်ငံသားတစ်ယောက်ကအဆုံးစုံနေရထိုင်ရဆိုနှစ်80ပေါ့ဗျာဒါတော့မှဘိုးသက်ရှိဘွားသက်ရှိဖြစ်မှာဆိုတော့ခုကျွန်တော်တို့ဆိုလူသက်တမ်းတဝက်ကြုံနေပြီ3ပုံ2ပုံလောက်
ကုန်သွားပြီဗျတေချာတာက2021ကနေ2100ကြားမှာကျွန်တော်တို့ကွယ်လွန်အနိစ္စရောက်မဲ့ခုနှစ်တက္ကရာရှိပြီးသားဘယ်ရက်မှကျွန်တော်မသိရှိတယ်2021မှာသေမာလား2022မှာသေမာလား2023လား24လား25လားမသိဘူးဖခင်သိတယ်ဗျကျွန်တော်ဘယ်လမှာသေမလဲဖခင်သိတယ်ကျွန်တော်ဘယ်ရက်မှာသေမလဲဖခင်သိတယ်ကျွန်တော်ဘယ်နေရာမှာသေမလဲဖခင်သိတယ်အလုံးစုံသိတာကျွန်တော်မသိဘူးကျွန်တော်လည်းသူသိခွင့်မပေးဘာလို့လဲကျွန်တော်ကြိုသိနေရင်စိတ်သက်ရေးရမှာအနည်းနဲ့အများတော့ခံစားနိုင်တယ်အဲ့တော့ဘုရားခင်ကအနာဂတ်ကိုကျွန်တော်တို့သိမသိတရက်စာပဲသူနဲ့မိသားစုဖွင့်ရင်းနဲ့ပဲတရက်စာကျွန်တော်အကောင်းဆုံးအသက်ရှင်ဖို့အကောင်းဆုံးသူနဲ့ရင်းနှီးကျွမ်းဝင်ပြီးတွားလာဖို့ပဲသူအလိုတော်ရှိတာဖြစ်ဆိုတော့ကျွန်တော်ဒီနေ့ပြောချင်တာပါလေကျွန်တော်ကိုးကွယ်တဲ့ဘုရားသည်ကျွန်တော်ကျမတို့ရဲ့ရှေ့ရေးကိုသိတယ်ဖြစ်ပြလာနိုင်တာတွေကိုလည်းသိတယ်ဖြစ်ပြလာမဲ့အရာတွေကိုလည်းသူသိတာဖြစ်ပါတယ်ကျွန်တော်အဲ့ဒါလေးရေးပြချင်ပါတယ်ဖြစ်ပြလာမဲ့အရာလို့ပြောတဲ့အခါမှာကျင်းကျုပ်ရတော်လန်ပိတ်လိုက်လိမ့်မယ်ကျွန်တော်အတူကောက်ပဲရေးလိုက်ကျင်းကျုပ်ရတော်လန်ပိတ်လိုက်လိမ့်မယ်ကျင်းကျုပ်ရတော်လန်ပိတ်တော့ပထမတစ်ချက်ကိုကျွန်တော်နေကုန်းချုပ်ချင်ပါတယ်အလုံးစုံကိုသိတော်ဖရာဘာတွေသိလဲယုံကြည်သူတွေနဲ့ပတ်သက်ပြီးရှေ့ရေးကိုသိတယ်အခု COVID-19 နဲ့ပတ်သက်ပြီးကျွန်တော်ဘာမှမသိနိုင်ဘူးမူလကကျွန်တော်ရည်ရွယ်ထားတာကျွန်တော်တို့ရဲ့ဓမ္မပညာသင်ကျောင်းလေးကို20ရက်နေ့မှာကျွန်တော်တို့အစပြုဖို့ဒါပေမဲ့အခုလိုဟလာနိုင်ငံတော်မင်းအစိုးရကနောက်ထပ်15ရက်တက်တန်းတိုးတဲ့အခါမှာကျွန်တော်တို့က8လပိုင်း3ရက်နေ့ကိုတစ်ခါပြန်ဆုတ်လိုက်တယ်။ဒါလူရဲ့သတ်မှတ်ချက်လူရဲ့ယာထားချက်ပါ။ဒါပေမဲ့နောက်ထပ်15ရက်တိုးမလားနောက်ထပ်တစ်လပဲတိုးမလားအောက်တိုဘာလအထိပဲရောက်သွားမလားဆိုတာကျွန်တော်တယောက်မှမသိနိုင်။ဘုရားမဟုတ်တယ်။ဘုရားကတော့အကုန်သိနေ။ဘယ်အချိန်မှာ COVID-19 နဲ့ပတ်သက်ပြီးကာကွယ်ဆေးပေါ်မလဲ။ကမ္ဘာမှာလူဘလောက်အထိအဖိတ်အစဉ်ရှိမလဲမြန်မာနိုင်ငံမှာရောခုတော့300ကျော်နေပြီကြာဒီဘလောက်အထိကူးဆက်အောင်မလဲဖခင်အလုံးစုံသိတယ်ဒါကြောင့်ကျွန်တော်ဒီနေ့ပြောချင်ပါဖခင်ခင်ဒီကျွန်တော်တို့ရဲ့ရှေ့ရေးကိုသိတယ်ဖြစ်ဖြစ်လာနိုင်တဲ့အရာဖြစ်လာမဲ့အရာအားလုံးကိုသိနေတဲ့ဖခင်ဖြစ်ပါတယ်ဟုတ်ပြီဆိုရင်နောက်တစ်ချက်ကျွန်တော်သွားရအောင်နောက်တစ်ချက်ကိုကျွန်တော်ထပ်ရေးပေးချင်တယ်နံပါတ်2မှာဖခင်သခင်ကကျွန်တော်တို့ရဲ့ရှေ့ရေးကိုသိယုံတာမကကျွန်တော်တို့ရဲ့လိုအပ်ချက်ကိုလည်းသိတဲ့ဘုရားဖြစ်ပါတယ်ဟာလေလုယာနံပါတ်2လိုအပ်ချက်ကိုသိတော်ဘုရားဘုရားနေ့ကလည်းကျွန်တော်ဝင်ငှထားပါတယ်ဘယ်နည်းအောင်မှတ်မိမလဲမသိဘူးเนาะအရှင်ယေရှုသို့မဟုတ်လိုအပ်သမျှပြည့်စုံစေသူဆိုပြီးတော့မှမာကု9တစ်ကနေ53တွဲမှာပါတယ်လေကောင်နဲ့ဆိုးဆွဲတော်သူစနစ်နဲ့ပတ်လုံးသွေးသွန်းတာဆွဲတဲ့အမျိုးသမီးတရားစရာမှုယာဣရုဆိုတော့မှကျွန်တော်အဖြစ်ဖြစ်3ခုဝင်ထားခဲ့တာဖြစ်တယ်အဲ့တော့လည်းကျွန်တော်ပြောခဲ့ပါတယ်ကျွန်တော်ပိုးကွယ်သောဖခင်သည်ကျွန်တော်တို့လိုချင်တာကိုဖြည့်ဆည်းပေးသောဖခင်မဟုတ်ပဲနဲ့ကျွန်တော်တို့ရဲ့လိုအပ်ချက်ကိုဖြည့်ဆည်းပေးတဲ့ဖခင်ဖြစ်တယ်ကျွန်တော်ကိုယ်ပဲတဲ့ဘုရားကစီကံရှိတယ်စီးစနစ်ကြတယ်အဲ့တော့သူကကျွန်တော်လိုအပ်တာကိုသူပေးတယ်ကျွန်တော်ရှေ့ရေးကိုသိတယ်ကျွန်တော်ရှေ့မှာဘာတွေလိုမလဲသူသိတယ်ဒါကြောင့်သူကဘာလုပ်လဲဆိုရင်အချိန်နဲ့တပြေးညီအချိန်နဲ့တပြေးညီနေရာနဲ့တပြေးညီအမြဲတမ်းအလုပ်လုပ်တတ်တဲ့ဘုရားဖြစ်တယ်ဒါကြောင့်နံပါတ်2ကိုကျွန်တော်ရေးမယ်လိုအပ်ချက်ကိုသိတော်ဘုရားပထမဆုံးပေတရုရဲ့လိုအပ်ချက်ကိုဘုရားသခင်ကဘယ်လိုသိပြီးဘယ်လိုဖြည့်ဆည်းပေးလဲဆိုတော့ကျွန်တော်အရင်ဆုံးဖော်ပြပေးချင်တာဖြစ်ပါတယ်ပေတရုနဲ့ပတ်သက်ပြီးကျွန်တော်ကြည့်ရတမန်တော်စနစ်6ကနေ8ကိုတစ်ချက်လောက်ဖတ်ပေးပါတမန်တော်ဝတ္ထုအခန်းကြီးစနစ်အပိုင်းငယ်6ကနေ8
ပေတရုသည်ပေရောမေထုတ်ပါသည်ညအချိန်တွင်တန်တု20နှင့်ချင်းတောင်ချင်းကိုခံရလျက်စစ်သူရဲ့နေအောင်တို့အလယ်၌အိတ်တော်၍အဆောင်များတို့သည်ထောင်တကားရှင်မှစောင့်နေကြ၏ထိုအခါထာဝရဘုရား၏ကောင်းကင်တမန်သည်ပေါ်လာသည်ထောင်အိမ်၌အလေးထွန်းတောက်လေ၏ကောင်းကင်တမန်သည်ပေတရု၏နဘေးကိုပုတ်ခတ်၍အလေးများထားလို့ဟုဆိုရထစေ၏တန်ကျိုးသည်လည်းပေတရုလက်မှချွတ်လေ၏ကောင်းကင်တမန်ကလည်းသင်၏ကပန်းကိုစီလော့ရှင်နှင်းကိုစီလော့ဟုဆိုလျှင်ဆိုဒီအတိုင်းပြီး၍ဆိုဒီအတိုင်းပေတရုပြု၏ဝိလုံကိုခြုံ၍ငါးတို့လိုက်လို့ဆိုပြန်၏ဟုတ်ပြီကျွန်တော်ဒီမှာဘာပေါ်ပြပေးချင်လဲဆိုရင်အပိုင်ငယ်၄မှာတမန်တော်7:4မှာနော်ပေတရုကိုလည်းဖန်စီပြီးမှပတ်တခါပွဲလွန်နေလူများတို့အားထုတ်ပေးမိအကြံနှင့်အဆောက်အရှောက်စစ်သူရဲ့တကြိတ်6ယောက်တို့၌အဲ့၍ထောင်ထဲမှာလောင်ထားလေ၏အဲ့တမိုင်းနောက်ခံလေးကြောင့်လည်းနည်းနည်းလေးပြောမယ်ယေရှုဘုရားကတက်တော်ထင်ရှားရှစ်စဉ်ကာလမှာတမန်တော်12ပါးကိုသူရွေးကောက်ခဲ့တာဖြစ်ပါတယ်။ဘာလို့လဲဣသရေလလူမျိုးက12မျိုးရှိတာအဲ့တော့တမန်တော်12ပါးကိုရွေးကောက်တယ်တမန်တော်12ပါးအားဖြင့်ဣသရေလလူမျိုးတွေထဲမှာသူသာသနာပြုဖို့ဖြစ်တယ်အဲ့ဒါနဲ့ခရစ်တော်ကတိုင်းတက်ခံပြီးမရှိမနှောင်းမှာပဲယူဒရှကာတို့ကဟလာလေကျိုးတက်ပြီးတည်တဲ့အတွက်ကြောင့်တမန်တော်12ပါးထဲမှာတစ်ပါးကျော့သွားတယ်သာသနာကခရီးမပေါက်သေးတဲ့အတွက်ကြောင့်သာသနာကမျောလင့်ထားတဲ့ပန်းတိုင်ကိုမရောက်သေးတဲ့အတွက်ကြောင့်ဘာလို့လဲအဲ့ဒီယူဒရှကာတို့ရဲ့နေရာမှာနောက်တစ်ယောက်ကိုဖြည့်ဖို့လိုပါတယ်ဒါကြောင့်တမန်တော်ဆိုတာကတမန်တော်ဖြစ်ဖို့အတွက်ကယေရှုဖျားနဲ့အတူတူနေထိုင်မှုတဲ့အတွေ့အကြုံရှိဖို့လိုတယ်ယေရှုဖျားကိုတော်တိုင်ခေါ်ထားတဲ့သူဖြစ်ဖို့လိုတယ်ဒါကြောင့်ဧဖက်ဩဝါဒစာခန်းကြီး2အပိုင်ငယ်20ဖတ်ပေးပါဧဖက်2:20အဘယ်သို့ဒီဟုမူကားတမန်တော်တို့မှစ၍ပရောဖက်များသည်ဟုသောတိုက်မြစ်အပေါ်၌သင်တို့သည်ဖက်စေ၍တည်ဆောက်ရရှိကြ။ဟုတ်ပြီတမန်တော်များမှစ၍ပရောဖက်များဆိုတဲ့တိုက်မြစ်အပေါ်၌လို့ပြောပါတယ်။ဒါကတမန်တော်တို့ပရောဖက်တို့ဆိုတာဓမ္မပညာကျောင်းအရပြောမယ်ဆိုသူတို့က foundational အုံမြင့်နဲ့ပတ်သက်တဲ့ခေါင်းဆောင်တွေဖြစ်တယ်။အားလုံးသိပါတယ်။အဘယ်မီသောသူများအိမ်ကိုစောက်တဲ့အခါမှာအုံမြင့်ကိုနှစ်ခါမချဘူး။အုံမြင့်ဆိုတာတစ်ချိန်ပဲချဖို့လိုတယ်။ဒါကြောင့်တမန်တော်ခေတ်လို့ပြောမယ်ဆိုရင်တော့ဒီ AD 30ကနေ AD 100ဒီအတော်တွင်းပေါ့ဒါတမန်တော်ခေတ်ပဲဒီနောက်ပိုင်းမှာတော့တမန်တော်တွေကနေလက်ဆင့်ကမ်းတဲ့သူတို့ရဲ့တပည့်တွေပဲဒါပေမဲ့သူတို့တော့တမန်တော်လို့ခေါ်လို့မရတော့အသင်းတော်ဖခင်တွေတော့ဟုတ်တယ်ဒါပေမဲ့တမန်တော်မဟုတ်တော့ကျွန်တော်ဒီနေ့ပြောချင်တာတမန်တော်ဖြစ်ဖို့အတွက်ယေရှုနဲ့အတူတူနေခဲ့တဲ့အတွေ့အကြုံရှိရမယ်ယေရှုဖခင်ကိုယ်တိုင်ခေါ်တော်သူဖြစ်ရမယ်အဲ့နဲ့တမန်တော်ဝတ္ထုလိလက်နေတဲ့ယူဒရှကာတို့နေရာမှာဘဒုပြန်ဖြည့်လဲဆိုရင်မသိလို့ခေါ်တဲ့တယောက်ကိုပြန်ဖြည့်တယ်တမန်တော်12ပါးပြန်ဖြည့်တယ်ပြောချင်တာတမန်တော်12ပါးဒီအထူးသဖြင့်ဣသရေလလူမျိုးတွေထဲမှာသာသနာပြုဖို့ဖြစ်တယ်တမန်တော်ကိုမှာဘုရားခင်ခေါ်တဲ့ပေတရုကြတော့ပေါလုကြတော့တပါးအမျိုးသားတွေကိုသာသနာပြုဖို့ဖြစ်73ယောက်12ယောက်ကဂျူးထဲမှာအစီခံဖို့တယောက်ကတော့မြေကြီးစွန်းတိုင်အောင်ဆိုတဲ့ကဘာလုံးဆိုင်ရာဧဝံဂေလိသာသနာလုပ်ငန်းမှာဘုရားသုံးဖို့ဖြစ်တယ်။ပြောချင်တာပုံစံချင်းမတူဘူး။ဆိုတော့ဒီတမန်တော်ဝိတုခန်းကြီး7ရောက်လာတဲ့အခါမှာတမန်တော်12ပါးထဲကပထမဆုံးမှာတုရယာကုပ်ခေရုကယာကုပ်ကိုဓာတ်နဲ့ကုတ်မြတ်တယ်။ပြောမယ်နော်။တမန်တော်တွေထဲကပထမဆုံးမှာတုရခရိယန်တွေထဲကပထမဆုံးမှာတုရမဟုတ်ဘူးခရိယန်တွေထဲကပထမဆုံးမှာတုရကတမန်တော်9မှာယေရုရှလင်မြို့ပြင်မှာကြောက်ခဲနဲ့အပေါက်ခံပြီးတည်သွားတဲ့တထေဖန်ဖြစ်ပါတယ်တထေဖန်ဒီခရိယန်တွေထဲမှာပထမဆုံးမှာတုရဖြစ်တယ်တချို့ကတော့ခရစ်တော်လူစားတိခံတဲ့အချိန်မှာဘယ်လင်မျိုးပတ်ဝန်းကျင်က2နှစ်အောက်ရုပ်တဲ့2နှစ်နဲ့2နှစ်အောက်ရုပ်တဲ့ကလေးတွေအသက်ခံတဲ့အခါမှာခရစ်တော်အတွက်တည်တဲ့အထက်မှာသူတို့ကပထမဆုံးမှာတုရဆိုပြီးတော့မှပြောလိပြောထားရှိတယ်ကျွန်တော်ပြောချင်တာအသင်းတော်ခေတ်ကတမန်တော်နှစ်မှာပေနေကုတ်ဒီနေ့မှာအသင်းတော်စတင်မွေးဖွားတယ်အသင်းတော်ခေတ်ထဲမှာပထမဆုံးမှာတုရသည်အသင်းသူအသင်းသားထဲကဆိုရင်တထေဖန်ဖြစ်ပြီး
တမန်တော်တွေထဲကဆိုရင်တော့တမန်တော်7နှစ်မှာပါတဲ့ယာကုပ်ဖြစ်ပါတယ်ယာကုပ်ဓာတ်နဲ့ကိုမြတ်ခံရတယ်ဂျူးတွေကအယံဝမ်းပါဘာဆိုရင်ဂျူးလူမျိုးတွေရဲ့ဂျူဒိုင်းဇမ်ပေါ့နော်ယဟူဒီဘာသာနဲ့ခရစ်ယာန်တီလို့ခေါ်တဲ့ခရစ်ယာန်ဘာသာကြားမှာအဲ့မှာပွတ်တိုက်မှုကရှိနေတယ်ဘာလို့ခရစ်ယာန်တွေဟောတဲ့ဟာသူတို့နားထဲမှာမခံစားနိုင်ယေရှုသည်ခရစ်တော်ဖြစ်တော်မူတယ်ဆိုတဲ့ဧဝံဂေလိတရားဟာယူဒလူစစ်တယောက်အတွက်ကတော့အာမင်ထူလို့မရဘူးသူတို့ကယေရှုသည်အရှင်ယေရှုသည်လက်သမားယောသရဲ့သားခရစ်တော်သည်ဖျားသခင်ဗိသိက်ပေးထားတဲ့မေရှိယမဇိုင်းယာတပ်ဖို့ရန်ရထားတဲ့သူဒါကြောင့်သူတို့ကယေရှုညီညာချင်းခရစ်တော်ဆိုတာသူခံစားလို့မရအားကြောင့်ပဲအခြေခံအသက်ခံခဲ့ရတယ်အခုယာကုပ်ကိုတတ်တယ်ယာကုပ်ကိုတတ်ပြီးတော့မှတမန်တော်12ပါးထဲမှာအကိုကြီးတဲ့ဖြစ်တယ်လို့ပြောရေးဆိုခွင့်ရှိတဲ့ပုဂ္ဂိုလ်ဖြစ်တဲ့ပေတရုကိုသူတို့ဖမ်းထားတယ်ပတ်သက်ကာပွဲလွန်တာနဲ့ယူဒလူလက်ထက်မှာအပ်ပြီးတော့ထပ်တတ်ခိုင်းဖို့တကယ်တော့ဟေရုမင်းကအမတန်မှပါဏတ်တဲ့သူဖြစ်တယ်ကျွန်တော်အားလုံးသိပါတယ်ခရစ်တော်လူသားတိခံတဲ့အချိန်မှာ2နှစ်နဲ့2နှစ်အောက်ငယ်တဲ့ကလေးတွေကိုတတ်ခဲ့တဲ့ဟေရုကဟေရု the great ဖြစ်ပါတယ်ဟေရုမဟာမင်းကြီးပေါ့မဟာဟေရုသူ့ရဲ့သားကြတော့ဗတ္တိဇံဆရာယောဟန်ရဲ့ဦးခေါင်းကိုဖြတ်ခဲ့တဲ့ဟေရုအန်တီပါဖြစ်ပါတယ်အခုဒီမှာယာကုပ်ကိုဓာတ်နဲ့ကွပ်မြတ်တဲ့သူကတော့ဟေရုမင်းကြီးရဲ့မဟာဟေရုမင်းကြီးရဲ့မြေးဟေရုအန်တီပါရဲ့တူတော်တဲ့ဟေရုအဂရိပဖြစ်တယ်ဟေရုဆိုတာသူတို့ရဲ့မင်းဆက်ရဲ့နာမည်ပုဂ္ဂလိကနာမည်မဟုတ်သူတို့ရဲ့ title ဖြစ်တယ်ဂုံပုတ်ပေါ့ဘွဲ့နာမနောက်တတိချက်ကမှာကအဲ့ဒီဟေရုအနွယ်တွေအားလုံးကအေဒုံသွေးပါတယ်အေဒုံမျိုးကဆင်းသက်လာတဲ့သူတွေကျမ်းစာထဲမှာကပ္ပဦးကျမ်းအခန်းကြီး29မှာကြည့်ပါတွေ့ရတယ်ကပ္ပဦး25မှာအေသောနဲ့ယာကုပ်ဆိုတာမိခင်ရဘက်ကာရဲ့ဘိုက်ထဲမှာတည်းကသူတို့ကအလားငပန်းတတ်တဲ့သူတွေတနည်းအားဖြင့်တိုက်ခိုက်နေတဲ့သူတွေဖြစ်တယ်အပြင်ရောက်လာတဲ့အခါမှာယာကုပ်နဲ့အေသောရဲ့ပွတ်တိုက်မှုအပြိုင်မှုကျွန်တော်တို့ကပ္ပဦးကျမ်းအခန်းကြီး29မှာတွေ့ရမယ်အဲ့ဒါမပြီးသွားဘူးတော့ခရစ်တော်လူသားတိခံတဲ့အချိန်မှာလဲယာကုပ်အမျိုးကဆင်းသက်လာတဲ့ခရစ်တော်ကိုအေသောအမျိုးကဆင်းသက်လာတဲ့ဟေရုကတတ်ဖို့ကြိုးစားတယ်ဗတ္တိဇံဆရာယောဟန်ကိုခေါင်းဖြတ်လိုက်တာလဲဟေရုအနွယ်ပဲအခုလဲယာကုပ်ကိုဓာတ်နဲ့ခုတ်ပြတ်တာလဲဘာလို့လဲဟေရုအနွယ်ပဲသူတို့ကယူဒလူမျိုးတွေကသူတို့ကိုနိုင်ငံရေးအရမုန်းတယ်ဒါပေမဲ့သူတို့ကဘာလုပ်ချင်လဲယူဒလူမျိုးတွေသူတို့ကိုမုန်းတယ်လို့သူတို့ကတော့နိုင်ငံရေးအရမုန်းတယ်ပေတရုတို့တော့ဘာသာရေးအရမုန်းတယ်အဲ့တော့သူတို့ကဘာလုပ်လဲယူဒလူမျိုးတွေမုန်းနေတဲ့ခရစ်ယာန်ခေါင်းဆောင်တယောက်ဖြစ်တဲ့ယောဟန်ယာကုပ်ကိုတတ်လိုက်တယ်ယူဒလူတွေအားရဝမ်းမြောက်တာမြင်တဲ့အခါမှာပေတရုကိုပါတတ်ဖို့တဲ့ထပ်ဖမ်းထားတယ်အကယ်၍ပတ်သက်ကာပွဲလွန်တဲ့ပေတရုကိုထုတ်ပေးရင်ဟေရုမင်းမဲဆွေတဲ့အချိန်မှာယူဒလူမျိုးတွေရဲ့နိုင်ငံရေးမဲတွေကဟေရုဘက်မှာအကုန်ရောက်လာမှာဖြစ်တယ်သူကအရင်ပါနှက်တယ်အတူတူပြောလို့ပေတရုကိုမနေ့ပြန်လို့တတ်တော့မယ်ဒီနေ့ထောင်ထဲမှာလောင်လာတယ်ပေတရုဘာလုပ်နေလဲအိတ်နေတယ်တေချာတခုကတော့စိတ်ပြက်လက်တက်နဲ့အိတ်တာတော့မဟုတ်ဘူးဗျယောဟန်ခရစ်ဝင်ကျမ်းခန်းကြီး27မှာပါတာကိုယောဟန်ခရစ်ဝင်ကျမ်းခန်းကြီး27မှာကျွန်တော်ဖတ်ပြတယ်ယောဟန်27မှာကျမ်းစာကဘာပြောလဲရှင်ယောဟန်ခရစ်ဝင်ကျမ်းခန်းကြီး27အပိုင်းငယ်18-19လောက်နာမကန်ဆိုဒီကသင်သည်ပြိုသောအသက်ရှိစဉ်ကိုပတ်စည်း၍အလိုရှိရာအရတ်သို့သွားတတ်၏သင်သည်အိုသောအခါလက်နှစ်ဖက်ကိုဆန့်ပြီးနေသူတစ်ပါးသည်သင်ကိုပတ်စည်း၍သင်အလိုမရှိရာအရတ်သို့ယူသွားလိမ့်မည်ဟုမိန့်တော်မူ၏ထို့သောမိန့်တော်မူသောအဘယ်သို့သောသေခြင်းအဖြစ်ပေတရုသည်ဘုရားသခင်ဘုန်းတော်ကိုထင်ရှားစေမည်အရေးကိုပေးတော်မူ၏ခရစ်တော်ကပေတရုဘယ်လိုသေမလဲဆိုတာကိုအရေးပေးတယ်မင်းအသက်ငယ်တုန်းကပေတရုမင်းလက်ကိုဆက်တန်းပြီးမင်းသွားချင်တဲ့နေရာသွားခဲ့မင်းအသက်အိုလာတဲ့အခါမှာလူတွေကမင်းကိုဆွဲပြီးတော့ဒီမှာပါလဲဆိုရင်တင်အိုသောကလက်နှစ်ဖက်ကိုဆန့်ပြီးရင်သူတစ်ပါးဒီတင့်ကိုပတ်စီးပြီးတင်အလိုမရှိရာရတော့ယူသွားလိုက်တယ်အဲ့မှာတတိထားမှာကအသက်ပြိုသောအသက်ရှိစဉ်ဆိုတဲ့စကားရဲ့တင်ဒီအိုသောအခါဆိုတဲ့စကား
ဓမ္မပညာရှင်တွေကဘလို့အတိတ်ပဲဖွင့်လဲဆိုရင်ဒီကျမ်းပိုက်ကဘာကိုဖော်ပြနေလဲဆိုရင်ねပေတရုဒီအသက်အရွယ်ကြီးရင်မှဘုံတော်ဝင်စားရမယ်နားလည်လို့ပြောလို့ဆိုအသက်ကြီးမှပေးမယ်ဗျာဟိုတမန်တော်ဆက်နေပေတရုထောင်ကြတဲ့အခါမှာဓမ္မပညာရှင်တွေဘာပြောလဲပေတရုအချိန်မှာတကယ်အိုမင်းတဲ့အသက်အရွယ်မဟုတ်သေးဘူးအရွယ်ရှိသေးတယ်အဲ့တော့ဘာပြောလဲပေတရုဘာလို့မနှက်ပြန်မဲ့အသက်ခံရတော့မဲ့ပေတရုကကောင်းကင်တမန်သူ့နဘေးကိုရိုက်နိုးမှနိုးရအောင်ဘာလို့ဟလာအချီးကျယ်ပေါ့ဗျာအိမ်မောကြနေတာဘာအတန်ကြာမနိုးနိုင်တဲ့အနေထားအဲ့ဒါကောင်းကင်တမန်ကသူ့ကိုနဘေးကိုပုတ်ပြီးနိုးရတယ်လို့ပြောတာဘာလို့သူတို့စိတ်ချလက်ချနဲ့အိတ်နိုင်လဲဖခင်ရဲ့ဂတိတော်ဖခင်ရဲ့စကားတော်ကိုပေတရုစိတ်ချတဲ့အကြောင်းဖြစ်တယ်အဲ့ဒါအတူတူပြောမယ်ဆိုရင်ကောင်းကင်တမန်သူ့နဘေးကိုပုတ်မိုးနိုးတဲ့အခါမှာသူနိုးလာတယ်စဉ်းစားကြည့်ပေါ့အရာအိမ်မောကြနေတဲ့အချိန်မှာတရားရောက်လာခေါ်လို့နိုးလာရင်ဒီချာကူကငါဘယ်ရောက်နေလဲကျွန်တော်မကြာခဏဖြစ်ဘူးတယ်ကျွန်တော်ဘန်ကောက်သွားတယ်ဒီကဲတဲ့ဖေဖော်ဝါရီလတုန်းကညဟိုတယ်မှာအိတ်တယ်ညတကောင်ကြီးကကျွန်တော်လက်နိုးလာကြည့်လိုက်တော့ကိုယ်အိမ်လည်းမဟုတ်ဘယ်နေရာမှလည်းမသိကျွန်တော်မှတ်ဉာဏ်ကိုကျွန်တော်ပြန်ခေါ်ရတယ်9မိနစ်လောက်အတွင်းမှာငါဘယ်ရောက်နေလဲပြန်စဉ်းစားပြန်စဉ်းငါဘန်ကောက်ရောက်နေပါလားငါ Paradise Hotel ထဲမှာငါမင်းညကလာတဲပါလားကျွန်တော်ပြန်တတိယကျုပ်ပြည့်ဆိုလူကကိုဘယ်ရောက်နေမှမသိပေချာကွာငါအိမ်မဟုတ်တာတော့သိချာတယ်ဘေးနားကြီးကြည့်တာဟုတ်ပေတုလည်းကောင်းကင်တမန်သူ့နဘေးကိုပုတ်လို့တဲ့ခါမှာနိုးလာတယ်ကျွန်တော်ထင်တယ်အယုတ်ပြည့်ဆိုကြောင်နေမှာပဲဘလောက်တောင်သူကြောင်နိုင်လဲဆိုရင်ကြောင်တောင်ဖြစ်နိုင်လဲဆိုရင်ဒီမှာပါလာဖို့ကောင်းကင်တမန်သည်ပေတရုနဘေးကိုပုတ်ခတ်၍အလင်းမြန်ထလောက်ဟုဆိုလက်ထစီ၏တန်ကြိုးသည်လည်းပေတရုလက်မှကျွတ်လေ၏လွတ်သွားတယ်နော်တန်ကြိုးလွတ်တယ်နောက်မဆက်ပြောတယ်ကောင်းကင်တမန်ကလည်းထပ်ပြောရတယ်သင်၏ကပန်းကိုစီးလော့ခြေလင်းကိုလည်းစီးလော့ဟုဆိုလျင်ကောင်းကင်တမန်သာဖနက်စီးဖို့ကပန်းစီးဖို့မပြောရင်ပေတရုသည်ကပန်းဗလာဖနက်ဗလာနဲ့ထောင်အပြင်ကိုပြေးထွက်လာမှာဖြစ်တယ်အဲ့မုံစုံဘာဖြစ်နေတာကျွန်တော်ပြောချင်တာကပေတရုဆုတောင်းနေတဲ့ယုံကြည်သူတွေရှိတဲ့မာရိရဲ့အိမ်ကိုသွားဖို့အတွက်လမ်းမှာကျွန်တော်ထင်တယ်ကြောက်ခဲတွေရှိနိုင်တယ်ဗျလမ်းကမကြီးမညာကျွန်တော်နားနိုင်တယ်နောက်ကပန်းမပါရင်ဘယ်လိုပုံစံဖြစ်နိုင်လဲဆိုရင်ဟိုကပန်းမပါဘဲနဲ့ဘောင်းမီဝတ်တယ်လို့ပေါ့ဗျဟိုဘောင်းမီကြက်ဝတ်တာကျွန်တော်မဆိုလို့နော်ကပန်းနဲ့ထိမ့်မအရောတော်ကြတဲ့ဘောင်းမီမျိုးကပန်းမပါမဲ့ဝတ်တယ်လို့ကျွန်တော်မြင်တယ်ဂျူးလီမိုတယောက်ဒီကပန်းမစီထားရင်မိမိကိုယ်ကိုယုံကြည်စိတ်ချမှုလည်းညော့နေနိုင်တယ်လို့လှုပ်ရှားသွားလာရတာတက်တာဘယ်တော့မှရှိမှာမဟုတ်အဲ့ကြောင့်ဘုရားရဲ့ကောင်းကင်တမန်ပြောလေပေတရုဖနက်စီပေတရုကပန်းစီဘာလို့လဲကပန်းတို့ဖနက်တို့ဆိုတာပေတရုရဲ့လောလတ်လောဆဲလက်တလောလိုအပ်နေတဲ့အရာတွေဖြစ်ပါတယ်ဒါကျွန်တော်ကိုးကွယ်တဲ့ဘုရားဟာကျွန်တော်တို့ရဲ့လက်တလောလိုအပ်ချက်ကိုသိတယ်ကျွန်တော်တို့ရဲ့လက်တလောလိုအပ်ချက်ကိုသိတယ်ကျွန်တော်အတင်းတော်မှာလည်းမကြာခဏပြောမှုပါတယ်။ online ကနေကြည့်နေတဲ့ဓမ္မမိတ်ဆွေတွေလည်းမကြားဘူးတဲ့သူတွေလည်းပါနိုင်တဲ့အတွက်ကြောင့်ကျွန်တော်ဖော်ပြပေးချင်တယ်။မြောက်ကလာပမှာကျွန်တော်ဒီကန်တာယာလမ်းစုံနားမှာအတိတ်ကာလကကျွန်တော်သွားပြီးဥဆောင်ကြည့်ရှုခဲ့တဲ့မိသားစုတွေတစ်ခုရှိပါတယ်။ပြီးရင်မိသားစုတွေပဲ။သူတို့ဒီနေ့မှာသူတို့နောက်ပိုင်းကျွန်တော်တက်သိခံတာပေါ့။သူတို့ဘာတက်သိခံလဲဆိုရင်တကယ်ဖျားခင်ကောင်းမြတ်တယ်တဲ့။ဖျားခင်ကဘာကောင်းမြတ်လဲဆိုရင်သူတို့မှာသားတစ်ယောက်သမီးတစ်ယောက်ရှိတယ်အဖေနဲ့အမေအရှိအိမ်မှာမိဘတွေနေတယ်အနောက်အိမ်မှာတော့သားနဲ့သားရဲ့မိသားစုပေါ့အဲသားရဲ့မိသားစုရဲ့အဖြစ်အပျက်လေးကိုကျွန်တော်တက်သိခံချက်ကြားညနေရောက်နေပြီကလေးတွေကဘိုက်စားနေပြီဒါပေမဲ့စံတစည်းမှမရှိကလေးတွေဘိုက်စားတော့တယ်သူတို့ဒီလိုတော့ယုံကြည်ခြင်းနဲ့ယူလေးတည်ထားတယ်ဆူတောင်းတယ်မကြောက်ဘူးဗျသူတို့လမ်းထဲမှာရှိတဲ့ငွေကြေးတက်နိုင်တဲ့တထေးအိမ်ပေါ့တထေးအိမ်ကသူတို့ကိုဆန်လာပေးတယ်လာပေးတဲ့ဆန်ကလည်းယေရှုနေတယ်အဲ့လာပေးတဲ့အမျိုးသမီးလေးပေါ့ဟိုဘက်ကကျွန်တော်ထင်တယ်အိမ်ခေါ်ဖြစ်ပါလိမ့်ပါပြောပြ
ကျမတို့ဒီနေ့စံပြတယ်စံရွေးတယ်သူတို့ကဟိုတပတ်စာလားတလစာလားစံတွေကိုစကလုံးရွေးပြပြီးတော့မှဘုံထဲမှာပြန်ထည့်ပြီးတော့ချက်ကျမတို့ဒီနေ့ဘာဖြစ်သွားလဲဆိုရင်သမင်းချက်ဖို့ရေထည့်တဲ့အခါမှာချက်ရဖို့ရန်အတွက်ပြင်ဆင်ထားတဲ့စံအိုးထဲမှာရေမလောင်းထည့်ဖြစ်ပဲနဲ့စပလုံးကောက်ထားတဲ့ပြာထားတဲ့စံဘုံထဲမှာရောင်ပြီးတော့မှရေလောင်းထည့်ပြီးလိုက်တယ်စမ်းကြောင်တင်တယ်တပူနှစ်ပူမို့နဲ့ပီနဲ့ချီလိုက်ဘာလို့မှမသိတော့ဘူးတဲ့စံတော့များတာချက်စားမယ်ဆိုလဲအိမ်သူအိမ်သားနဲ့ဟာလာတို့ရဲ့အိမ်ဖော်တွေနဲ့ဆိုရင်လည်းအများကြီးပို့မှာဒါပေမဲ့စံထဲမှာရေလောင်းထည့်ပြီးတော့မှားသွားပြီဆိုတာသိတယ်ဘာလို့ကကြိုင်ရမှမသိပဲနဲ့ဖြစ်နေတဲ့အချိန်မှာကျမတို့အမတို့မိသားစုရဲ့မျက်နှာကိုမြင်တယ်အမတို့မိသားစုကိုတော့ပေးလိုက်တယ်သူတို့စံလူနေမှဘုရားမသိဘူးနော်ဒါဖြစ်ဖြစ်ငါတို့ကဒါကြီးကဟာလာငါတို့ရဲ့လိုအပ်ချက်တဲ့ကြော်နေတဲ့အရာဖြစ်တယ်ငါတို့လောဘကြီးပြီးတော့ရေဆိုတဲ့ဆိုင်ကိုတင်ထားရင်လည်းမနဲ့တော့ဆိုချင်းပေါက်ပြီဗျာဘာဖြစ်ဖြစ်သွားပေးပါဆိုပြီးတော့ကျမတို့လာပေးတာကျွန်တော်ပြောချင်တာပါလေသူတို့မိသားစုရေတွေးတည်ထားပါလေစာမရှိပါဘူးဖះအောင်ဆူတောင်းနေတယ်ဖះကမဆာတယ်ဘာလဲဆန်ရောက်လာတယ်ပတိပဲရောက်လာတဲ့ရေဆိုပြီးသားဆန်ကိုစောစောတည်ထားယူနီဦးထဲမှာထည့်လိုက်ပြီးတော့မှကလေးတွေညနေစာသုံးဆောင်မှုအတွက်အစင်သင့်ဖြစ်သွားတယ်ကျွန်တော်ပြောချင်တာဖះသခင်ကကျွန်တော်ကျမတို့ရဲ့လက်တလောလိုအပ်ချက်ကိုသိတယ်ဟာလေလုယာကျွန်တော်လက်တလောလိုအပ်ချက်ဘာတွေရှိလဲလက်တလောလိုအပ်ချက်ကဆန်လားမီတာခလာကလေးတွေရဲ့ကျောင်းနေမဲ့ဟာလာဝေချေးလားကျူရှင်ခလာလက်တလောဘာလို့လဲကျွန်တော်မကြာခဏပြောတယ်လေကျွန်တော်ကိုးကွယ်တဲ့ဘုရားသည်အချိန်တိုင်းမဆတဲ့ဘုရား in time of need အဲ့ဘုရားဟာလက်တလောလိုတဲ့ဟာမိတ်ဆွေလိုရင်အချိန်နဲ့တပြေးညီနေရာနဲ့တပြေးညီအခြေအနေနဲ့တပြေးညီတစ်စက္ကန့်လည်းနောက်မကြာ10မိနစ်လည်းမစောဘဲနဲ့ကျွန်တော်တို့ရဲ့လက်တလောလိုအပ်ချက်များကိုဖယားသခင်ကအလုံးစုံကိုသိတော်ဘုရားကဖြစ်စည်းပေးနိုင်တယ်ငါသားသမီးတွေဗိုက်စားနေတယ်စားစရာဆန်မရှိဘူးဖယားပြင်ဆင်ပေးတယ်အခုလေငါသားပေတရုထောင်ကနေထွက်တော့မယ်သူ့မှာကပန်းသာမပါရင်သူ့မှာဖနက်သာမပါရင်သူ့အတွက်တတ်တတ်မရှိနိုင်ဘူးဟာတကာကြီးဖြစ်နိုင်တယ်မိမိကိုယ်ကိုယုံကြည်စိတ်ချမှုမှလည်းသွားပြီးတော့ထိခိုက်နိုင်တယ်ဒါဘုရားသခင်ကကောင်းကင်တမန်အားဖြင့်ပေတရုရဲ့လက်တလုံးလိုအပ်ချက်များကိုအသေးစိတ်ညွှန်ကြားပြီးတော့ဖနက်စည်းစေတယ်ကပန်းစည်းစေတာဖြစ်ပါတယ်ဒါကြောင့်ဒီမှာရေးပြမယ်လက်တလုံးလိုအပ်ချက်ပေတရုရဲ့လက်တလုံးလိုအပ်ချက်ကိုဘုရားကသိတယ်လက်တလုံးလိုအပ်ချက်ကကပန်းစီခြေနှင်းကိုလည်းစီးလို့ကျွန်တော်ရေးပေးချင်ပါတယ်ကပန်းစီခြေနှင်းကိုလည်းစီးအဲ့ဒါကတော့တမန်တော်ဝိတ္ထုအခန်းကြီး7:6ကနေ8ဖြစ်ပါတယ်ဒီစာသားတွေပါတဲ့ကျမ်းပိုက်ကတော့အပိုက်ငယ်8မှာဖြစ်ပါတယ်အပိုက်ငယ်8မှာဒီအရာတွေပါတာဖြစ်ပါတယ်ကဲနောက်အဖြစ်ပြက်တစ်ခုကျွန်တော်ကြည့်ရအောင်နောက်အဖြစ်ပြက်ကတော့ယောဟန်ခရစ်ယာန်ခန်းကြီး9အပိုက်ငယ်9ကနေခွန်ထဲမှာပါတယ်38နှစ်ပတ်လုံးယောဂဆွဲတဲ့သူတယောက်ရဲ့အဖြစ်ပြက်ကနေကျွန်တော်ဖော်ပြချင်ပါတယ်ယောဟန်9ကနေခွန်ထိုအခါ38နှစ်ပတ်လုံးယောဂဆွဲရသူတယောက်ဒီကနားမှာရှိထိုသူတွေတောင်းလုံးနေစီကိုယေရှုမြင်တော်မူပြီးကြာလာပြီဟုပြုလုပ်မှုရဲ့သူဒီကျမ်းမာခြင်းတော်ရောက်လို့ဆိုတော့ဟုပြောရမှုဒါတော့သူကလည်းတခင်ရေလှုပ်ရှားသောအခါရေကန်တဲ့တို့အကျွန်တော်ကိုသွန်းထားမိလို့မရှိပါအကျွန်တော်သွားခြင်းနဲ့အခြားတော့သူပြီးအကျွန်တော်ရှိမှဝင်သက်ပါလေဟုရှောက်၏သူကြတော့ကျွန်တော်ဘယ်လိုရေးပြဆိုရင်စစ်မှန်သောလူအပ်ချက်နောက်တစ်မျိုးပြောမှဆိုရင်တကယ်လိုအပ်ချက်ပေါ့ဒီ
ဒီကျမ်းစာရဲ့အဖြစ်တဲ့အနှစ်ချုပ်ကိုကျွန်တော်ဖော်ပြမယ်ဆိုရင်ယေရုရှလင်မြို့တိုးတကားနားမှာတဲ့ကနားပြင်9ဆောင်နဲ့ပြည့်စုံတဲ့အဆောက်အဦရှိတယ်ရေကန်ဟာကနားပြင်9ဆောင်နဲ့ပြည့်စုံတယ်ရေကန်ဘေးနားမှာဇရက်လူဟာတွေပေါ့ဒီတင်စကန်ပုံစံမျိုးအဲ့နားမှာလူနာတွေအများကြီးလာပြီးတော့မှနေထိုင်တယ်အဓိကဘာလဲဆိုရင်အဲ့ဒီဗေဒတရရေအိုင်ထဲမှာမကြာခဏဆိုသလိုကောင်းကင်တမန်ဆင်းလာပြီးရေကိုလှုပ်ရှားတယ်ကောင်းကင်တမန်ရေကိုလာပြီးလှုပ်ရှားတာကနေ့လည်းဖြစ်နိုင်တယ်ညလည်းဖြစ်နိုင်တယ်ညလည်းဖြစ်နိုင်တယ်နေ့လည်းဖြစ်နိုင်တယ်ဘယ်သူမှအတိအကျမသိနိုင်ဘူးလို့ဆိုစိုင်းမစင်ပုံမစင်ကြော်ညာမဝင်ပဲနဲ့ကောင်းကင်တမန်ကလာချင်တဲ့အချိန်မှာရေလာလှုပ်တယ်အဲ့တော့ကောင်းကင်တမန်ရေအိုင်ကိုလာလှုပ်တဲ့အချိန်မှာကျမ်းစာကိုကျွန်တော်ဖတ်ပြမယ်နော်အကြောင်းမူကားအချိန်တန်လင်ကောင်းကင်တမန်သည်ရေကန်သို့ဆင်းသက်၍ရေကိုလှုပ်ရှားတတ်၏ထို့သောရေလှုပ်ရှားပြီးနောက်ရှေ့ဦးစွာဝင်တော်သူသည်မိမိ၌ဆွဲသမျှသောအနာရောဂါနှင့်ကင်းလွတ်ခြင်းသို့ရောက်တတ်၏ဒါဖြစ်နေကြဘယ်လိုအချိန်တန်လင်ဆိုတာအဲ့အချိန်တန်လင်ဆိုတာတော့မပြောနိုင်ကောင်းကင်ကတတ်မှတ်တဲ့အချိန်ဇယားတစ်ခုပေါ့ကောင်းကင်တမန်ကရေကိုလာလှုပ်တယ်ဝင်သမျှလူအနာမငြင်းဘူးနော်နံပါတ်1ပဲလူနာရောက်100ရှိတယ်ဆိုပါစို့ရေလှုပ်တဲ့အခါမှာ100လုံးကလှုပ်ရှားရှားဖြစ်ပြီးရေကန်နဲ့ဆင်းဖို့ကြိုးစားအခါမှာအရင်ဆုံးအဲ့ဒီရေလှုပ်သွားတဲ့ရေတွေကိုအရင်ဆုံးခြေထောက်ချနိုင်တဲ့သူခန္ဓာကိုယ်ဝင်နိုင်တဲ့သူကအရင်ဆုံးအနာပြောက်တယ်။ဒီ38နှစ်ပါလို့ယောဂဆွဲတဲ့လူကလည်းကျွန်တော်မြင်ပါတယ်ဒီမျောလင်းချက်နဲ့သူလည်းကျွန်တော်မြင်တယ်ဆရာဝင်နေတဲ့လက်မြောက်ပြီးငွေလဲကုန်တဲ့အနေအထားဖြစ်နိုင်တယ်။မိသားစုကိုယ်တိုင်ကသူ့အိမ်မှာတော့မထားတော့ဘဲအမှောင်လာထားတယ်ဗျ။မိသားစုတွေသူ့ရေကန်နဲ့ထည့်ဖို့လာဆောက်တဲ့အချိန်ကတပတ်လဲကြာနိုင်တယ်ဆဲလဲကြာနိုင်တယ်ရေကတစ်ခါမှမလုံးဒါဆိုမိသားစုတွေကဟာလာဒီနေ့လည်းရေမလုံနိုင်နေပါသေးဘူးဆိုပြီးထင်ပြီးတော့မှအိမ်ပြန်တဲ့အချိန်ကျမှရေကလှုပ်တောင်လှုပ်နိုင်တယ်အဲ့ဒါအရှင်ရှုကသူ့ကိုတွေ့တဲ့အခါမှာဗာပြောလေကျွန်တော်ကျမ်းစာမှာဖတ်ပြမယ်ထိုသူသည်တုံးလုံးနေသည်ကိုယေရှုမြင်တော်မူ၍ကြာလပြီဟုသိတော်မူလေယေရှုပါသိတယ်ကြာလပြီလို့သိတယ်ဒီကနေလွန်ခဲ့တဲ့အတိတ်ကာလကယုံကြည်သူတယောက်ကွိုက်ထိုင်းဝင်လာခဲ့တဲ့ဟာလေးကိုကျွန်တော်ဒီမှာဖြစ်စုပြီးတော့ပြောချင်အဲ့ကြာလာပြီနဲ့ပတ်သက်ပြီးယေရှုကကျွန်တော်တယောက်ချင်းစီကိုကြည့်တဲ့အခါမှာယေရှုကျွန်တော်တို့ကိုမြင်တဲ့အပေါင်းသဘောဆောင်တဲ့ကြာလာပြီဆိုတဲ့အရာလည်းရှိနိုင်တယ်လို့အနှုတ်သဘောဆောင်တဲ့ကြာလာပြီဆိုတဲ့အရာလည်းရှိနိုင်တယ်အပေါင်းသဘောဆောင်တဲ့ကြာလာပြီကဘယ်လိုဟာမျိုးလဲငါသားငါသမီးကျမ်းစာပုံမှန်ဖတ်တာကြာလာပြီငါသားငါသမီးပုံမှန်ဆုတောင်းတာကြာလာပြီငါသားငါသမီးဆယ်ဖို့တပုတ်ကိုသစ္စာရှိပေးတာကြာလာပြီငါသားငါသမီးခရစ်တော်ရဲ့မြတ်တာနဲ့အပြစ်လွတ်ခြင်းအကြောင်းကိုသူတစ်ပါးကိုပြောတာကြာလာပြီငါသားငါသမီးကိုယ်ရမစားတာကြာလာပြီငါသားငါသမီးခိုင်နီးမငုံတာကြာလာပြီငါသားငါသမီးသူများအတင်းမပြောတာကြာလာပြီဘယ်လောက်ကောင်းလဲဘယ်လောက်ကောင်းလဲဒါမှမဟုတ်ပဲနဲ့အနှုတ်သဘောဆောင်တဲ့ကြာလာပြီအဲ့ဒါဘယ်လိုဖြစ်လဲငါသားငါသမီးအခုဆိုယေရှုကျွန်တော်တို့ဗာသိနိုင်တယ်ငါသားငါသမီးတွေအသင်းတော်အဆောက်အဦထဲမှာဖယားကိုဝတ်မပြုရတာကြာလာပြီဘုရားသိတယ်ဘုရားသိတယ်ငါသားငါသမီးတွေပွဲတော်မင်္ဂလာမဝင်ရတာကြာလာပြီငါသားငါသမီးတွေအချင်းချင်းစီဝေးချင်းအမှုကိုဟာလားအသွေးသားခန္ဓာကိုယ်အပြင်အပြင်ဘက်မှာလူချင်းချိတွေ့ပြီးတော့မပြုရတာကြာလာပြီဘုရားသိတယ်ဒီနေ့ချက်တော်မေးဆွေယေရှုဘုရားဒီလူကိုတွေ့တဲ့အခါမှာဘာသိလဲကြာလာပြီဒီလိုဝေဒနာဇိုးနဲ့ဒီနေရာမှာနေနေတာယောဂခံစားနေတာမကြည်မနှံ့ဖြစ်နေတာကြာလာပြီဆိုတော့ယေရှုသိတယ်အဲ့တော့ယေရှုကသူ့ရဲ့လိုအပ်ချက်ကိုသိတဲ့အတွက်ကြောင့်ယေရှုကသူ့ကိုပြောလဲကျမ်းမာခြင်းတို့ရောက်လို့တော်လို့ပြောတယ်မင်းကရိုးရိုးလေးပဲမင်းနေကောင်းချင်လားနေမကောင်းတဲ့သူနေကောင်းချင်လို့ပဲဗေဒရဟာလာအိမ်မှာနှစ်ပေါင်းများစွာလာပြီးနေတဲ့သူဖြစ်တဲ့ကြောင့်သူဖြေရမယ်တခုတည်းသောအဖြေကတော့ကျွန်တော်
ကျမ်းမာချင်ပါတယ်နေပြန်ကောင်းပါနေပြန်ကောင်းချင်ပါတယ်ဆိုတော့အဖြေပဲဖြစ်ရတတူဒီမလိုအပ်တဲ့အဖြေကိုဖြေတယ်တစ်ချက်ပဲကျွန်တော်ပြောမယ်အဲ့ဒါဘာလို့ဆိုရေကန်ထဲသို့သွင်းထားမိသူမရှိဘူးဆိုတဲ့အားဖြင့်တကယ်တော့သူလုံနေတာသူ့ကိုရေကန်ထဲထည့်မဲ့လူမဟုတ်ဘူးသူလုံနေတာကျမ်းမာခြင်းအဲ့ကျမ်းမာခြင်းကိုရရှိဖို့ရန်အတွက်ရေကန်ထဲထည့်ပေးမဲ့သူဟာသူ့ရဲ့အဓိကလိုအပ်ချက်ကကျမ်းမာခြင်းဖြစ်ပြီးရေကန်ထဲကိုထည့်ပေးမဲ့သူကတော့တာမညလိုအပ်ချက်ဖြစ်တယ်ဟုတ်ယေရှုမင်းနေတာကမင်းကျမ်းမာခြင်းကိုရောက်လို့သလားဆိုတာသူ့ရဲ့အဓိကလိုအပ်ချက်စစ်မှန်တဲ့လိုအပ်ချက်ကိုယေရှုကဖြည့်ဆည်းပေးခြင်းလို့မင်းနေတာဒါပေမဲ့သူဒီအဓိကလိုအပ်ချက်ကိုအဖြေမပေးဘဲနဲ့ဘာဖြေလဲရေကန်ထဲသို့သွင်းထားမိသူမရှိပါတော့ပြောပြီလေရေကန်ထဲသို့သွင်းထားမိသူဆိုတာအစာပလာပဲတကယ်မင်းကဘာလဲဆိုရင်နေပြန်ကောင်းတာဒါကြောင့်ကျွန်တော်တို့ရဲ့ဘဝအသက်တာမှာဒီစဉ်းစားရအောင်ကျွန်တော်တို့ရဲ့တကယ်လိုအပ်ချက်နဲ့ကျွန်တော်တို့လိုအပ်တယ်လို့ထင်ကြီးပေးနေတဲ့အရာတွေလွဲနေတာဒီနေ့စဉ်းစားဖို့ဖြစ်ပါတယ်လိုနေတာကျမ်းမာခြင်းသူလိုချင်နေတာကရေကန်ထဲကိုသူ့ကိုကူညီပြီးဖြတ်ပေးမဲ့လူဖြစ်ပါဒါကျွန်တော်ရေးပေးခြင်းနဲ့စစ်မှန်တဲ့လိုအပ်ချက်တကယ်လိုအပ်ချက်ကရေကန်ထဲသို့သွင်းထားမိသူမဟုတ်ပါသူထင်နေတာကရေကန်ထဲကိုသွင်းပေးမဲ့သူတယောက်လိုနေတယ်လို့သူကထင်နေတာဖြစ်တယ်တကယ်သူလိုနေတာကဘာလဲဆိုရင်ယေရှုဖျားမေးတဲ့ကျမ်းမာခြင်းတို့ရောက်လို့သလားဆိုတဲ့သူလိုနေတာကကျမ်းမာခြင်းဖြစ်ပါတယ်ဒီချက်ကိုကျွန်တော်ပြန်နှစ်ချုပ်ပေါ်ပြချင်ပါတယ်ကျွန်တော်ကိုယ်ကိုယ်နဲ့အလုံးစုံကိုသိတော်ဘုရားဟာကျွန်တော်ကျမတို့ရဲ့လိုအပ်ချက်ကိုသိတယ်လိုချင်တာကိုသိတာမဟုတ်ဘူးနော်လိုအပ်ချက်ကိုသိတယ်လက်တော်ဘာလိုနေလဲလောလောဆယ်ပေထုလိုနေတာသမင်းစားဖို့မဟုတ်ဘူးရေတောက်ဖို့မပေထုလိုနေတာကဖက်နှက်စီဖို့ကပန်းစီဖို့ဖြစ်တယ်သိတယ်နောက်စစ်မှန်သောလိုအပ်ချက်တကယ်လိုအပ်ချက်ကဘာလဲဒီကံနဲ့ထပ်ပြီးမဲ့လူမဟုတ်ဘူးကျမ်းမာခြင်းလိုနေတာကျမ်းမာခြင်းအဲ့ကျမ်းမာခြင်းဆိုတဲ့ပန်းတိုင်ကိုတက်လှမ်းနိုင်ဖို့အတွက်ညမ်းအနေနဲ့ဂျားခံအနေနဲ့သူ့လိုအပ်တယ်လို့သူထင်နေတာပါလေဒီကံနဲ့ထက်ပြီးမဲ့သူအခုတော့ရေကန်နဲ့ထက်ပြီးမဲ့သူမလိုအပ်ဘဲနဲ့ဓာတ်ရိုက်ကျမ်းမာခြင်းပေးဖို့ကျမ်းမာခြင်းရရှင်ယေရှုဖျားကိုယ်တိုင်သူ့ရဲ့မျက်စိရှေ့မှာရောက်နေပေပဲသူမသိခဲ့အဲကြောင့်ခရစ်တော်မေးတဲ့မေးခွန်းကတခြားသူဖြေမိတဲ့အဖြေကတတ်ဖြစ်သွားတယ်ဒါပေမဲ့ယေရှုဖျားကောင်းမြတ်လွန်အားကြီးတဲ့အတွက်ကြောင့်သူ့ရဲ့အဖြေတွေမှာဟလာနာကြီးချက်တွေမကျေနပ်ချက်တွေပါနေတော်ညာလေသူ့ရဲ့နာကြီးချက်တွေမကျေနပ်ချက်တွေကိုဘုရားသခင်ရဲ့ကောင်းမြတ်ခြင်းကတွန်းခြုံလိုက်တဲ့အခါမှာဒီလူဟာအနာရောဂါတဲ့ဘဝကနေလွတ်မြောက်ပြီးတော့မှကျမ်းမာပဂတိနဲ့အိမ်ပြန်နိုင်တယ်ဆိုတာတမန်ကျမ်းစာကဖော်ပြထားတာဖြစ်ပါတယ်။ဘုရားရှင်နာမှာတာရေးပုံကြည့်ပါစေ။ကဲနောက်တစ်ခုကျွန်တော်ကြည့်ရအောင်။နောက်တစ်ခုကျွန်တော်ရေးပြချင်တယ်။အဲ့ဒါကဘာလဲဆိုရင်ဘုရားသခင်ဒီအကောင်းဆုံးကိုသိတော်ဘုရားဖြစ်ပါတယ်။နံပါတ်3ချက်တစ်ချက်ဖြစ်ပါတယ်ပထမဆုံးအဖြစ်တဲ့ကတော့ကျွန်တော်ဘယ်လိုရေးထားဆိုဆွဲထားသောလူစု2ယောက်မှ1ယောက်ခရစ်တော်ကားတိုင်းမှာတက်တော်ဆွတဲ့အခါမှာခရစ်တော်ရဲ့လက်ရဘက်လက်ဝဲဘက်မှာလူစု2ယောက်ရှိတယ်အဲ့ထဲက1ယောက်ပေါ့ကျမ်းစာမှာတော့ညာဘက်က1ယောက်လားဘယ်ဘက်က1ယောက်လားအတိအကျမဖော်ပြပေမဲ့အများအားဖြင့်ကညာဘက်ကအရာကအပေါင်းသဘောဆောင်တဲ့အခါမှာတချို့ဓမ္မဝန်ဆောင်တွေကတော့လဝါကတိုင်းညာဘက်ကဓမြကြီးလူစိုးကြီးလို့ပြောတယ်ကျွန်တော်တော့အတိအကျတော့မပြောရဲဘူးကျမ်းစာပေါ်ပြတဲ့အတိုင်းပဲဆွဲထားသောလူစု2ယောက်မှာ1ယောက်လိုပဲကျွန်တော်ပေါ်ပြပေးချင်တာဖြစ်ပါတယ်ကျွန်တော်ရေးပေးချင်တယ်ဆွဲထားသောလူစု2ယောက်မှာ1ယောက်
တော်တမန်ကျမ်းစာကိုကျွန်တော်လေ့လာတဲ့အခါမှာဓမ္မဟောင်းမှာရှိတဲ့ယောသတ်နဲ့ယေရှုဖျားနဲ့တူညီတဲ့အချက်တွေမြောက်များစွာရှိပါတယ်အားကြောင့်ယောသတ်နဲ့ခရစ်တော်တူတဲ့အချက်တွေဒီမှာလည်းတစ်ချက်တွေ့ရတယ်မှာတူတဲ့အချက်တွေကျွန်တော်နမူနာပြောမယ်ဆိုရင်ယောသတ်ဟာလည်းအဖေအချစ်ဆုံးသားခရစ်တော်ဟာလည်းခမဲတော်ဘုရားသခင်ရဲ့အချစ်ဆုံးသားယောသတ်ကိုအကိုတွေမုန်းတယ်လို့အရှင်ယေရှုကိုလည်းသူ့ရဲ့ညီအကိုဖြစ်တဲ့ယူဒလူမျိုးတွေကမုန်းတယ်ယောသတ်ကိုရောင်းစားတယ်လို့အရှင်ယေရှုကိုလည်းရောင်းစားတယ်နောက်ယောသတ်ထောင်ထဲရောက်တဲ့အခါမှာစားတော်ဝင်နဲ့ပလားတော်ဝင်ထောင်ထဲကိုရောက်လာတယ်အခုဓမြလူစုနှစ်ယောက်အကြောင်းနဲ့ပတ်သက်ပြီးကျွန်တော်ချိန်ထုတ်ပြီးပြောချင်တာယောသတ်ထောင်ထဲမှာရောက်တဲ့အခါမှာစားတော်ဝင်နဲ့ပလားတော်ဝင်ထောင်ကျလာတယ်အဲ့ထဲမှာပလားတော်ဝင်ငကိုရာထုပြန်ရတယ်အသက်ရှင်ခွင့်ရတယ်စားတော်ဝင်တပ်ဖြတ်ခံရတယ်ခရစ်တော်ရဲ့လက်ဝါးကတိုင်နားမှာလည်းလူစုနှစ်ယောက်တစ်ယောက်ကတော့အသက်ခံရတယ်ခန္ဓာကိုယ်အသက်ခံရတယ်လို့ဝิญကြီးလည်းငရဲကျသွားတယ်နောက်တစ်ယောက်ကတော့ခန္ဓာကိုယ်သေတော်ညာလေသူ့ရဲ့ဝิญကြီးဟာခရစ်တော်နဲ့အတူပရိသုတုဘုံမှာရှိမယ်ဆိုတဲ့ခရစ်တော်ပြောတဲ့စကားအရသူဟာသာဝရကာလရှင်သန်ခွင့်ရခဲ့တာတွေ့ရတယ်ဆိုတော့ကျွန်တော်ပြောချင်တာကဆွဲထားတဲ့လူစုနှစ်ယောက်ကတယောက်ရဲ့အဖြစ်ပြက်လူကာ23:39ကနေ43ဖတ်ပေးပါကြိုက်ဖတ်ပေးပါဆိုရလူစုနှစ်ယောက်တွင်တယောက်ကသင်ဒီခရစ်တော်မှန်နေကိုယ်ကို၎င်းငါတို့ကို၎င်းဖျက်သိမ်းသောဟုကိုယ်တော်ကိုကဲ့ရဲ့၍ဆိုပြီးတယောက်မူကားမိမိအဖို့ကိုဆုံးမ၍သင်ဒီဤလူနည်းတို့အပြစ်ဒဏ်ခံရပင်ဖျားလက်ခံကိုပတ်တော့ငါတို့ဒီကိုပြုမိသောအဖြစ်နှင့်အလျောက်ခံရသည်ဖြစ်၍တရားတစ်ဖြစ်ခံရကြ၏ဤလူကအဘယ်ပြစ်ကိုများမပြုဘူးဆိုပြီးတခင်ကိုရောဒီနိုင်ငံတော်တည်ရဲ့ဖလာတော်မူသောအခါကျွန်တော်ကိုအောင်းမိတော်မူပါဟုယေရှုကိုလျှောက်ဆို၏ယေရှုကလည်းငါအမှန်ဆိုဒီကဒီနေ့တွေသင်ငါနဲ့အတူပရတိတုဘုံမှာရှိနေပြီဆိုပြီးတော့သူဘာတောင်းဆိုလဲဒီလူကဘာတောင်းဆိုလဲနိုင်ငံတော်တည်ထောင်နဲ့ကြွလာတဲ့အခါမှာကျွန်တော်အောက်ပေးပါကျွန်တော်မိတ်ဆွေထိုလူဆိုးတောင်းဆိုသောနိုင်ငံတော်သည်အခုကျွန်တော်တို့အသက်ရှင်နေတဲ့အသင်းတော်ကာလမှာပင်မတည်ထောင်သေးပါဒီလူပြောနေတာကခရစ်တော်ကိုယ်တော်တိုင်ဒုတိယအကြိမ်ကြွလာပြီးကဘာမြေကြီးပေါ်မှာတည်ထောင်မဲ့နှစ်တစ်ထောင်နိုင်ငံတော်ခေတ်ကိုသူကရေရွယ်ပြီးရေညွှန်းပြီးသူပြောနေတာဖြစ်တယ်ဒါကျွန်တော်မကြာခဏပြောတယ်သူစွတ်တောင်းချက်လွဲတယ်သူစွတ်တောင်းချက်ကိုယေရှုဘုရားတကယ်တမ်းအတိအကျအဖြေပေးမယ်ဆိုဒီလူရဲ့ဝိညာဉ်သည်အသင်းတော်ဖြစ်မှာဗမာသွားနေမှာလေကောင်းငင်လည်းနေလို့မရငရဲလည်းမရောက်ဟလာဘယ်နာမှာတော့ထားမလဲသူ့အတွက် special နေရာတနေရာဖန်တီးပေးရမယ်ပုံဖြစ်နေတယ်ကျွန်တော်ပြောတာသူတောင်းဆိုတာလွဲပေမဲ့အရှင်ယေရှုကသူ့စွတ်တောင်းချက်ကိုတက်မှတ်ပေးတယ်ဗျာဘာဖြေပေးလဲယနေ့တွင်သင်သည်ငါနဲ့အတူပရိသုဘုံမှာရှိလိမ့်မယ်လို့ယေရှုကအဖြေပေးတာဖြစ်ပါတယ်ဘုရားရှင်နာမသားရဲ့ဘုံကြည့်ပါစေကျွန်တော်မှဆုမှာကျွန်တော်ရေးထားတယ်အဝေးမျောတော်လဲအနီးပျော်ခွင့်ရတယ်သူမျောနေတာအဝေးကြီးပါသူတောင်းတဲ့ဆုကအဝေးကြီးကိုတောင်းတာခရစ်တော်ပေးတဲ့အဖြေကယနေ့တွင်ခဏလေးမိကဘယ်လောက်ကောင်းလဲဒါကြောင့်ကျွန်တော်ရေးထားတယ်လေဘုရားအကောင်းဆုံးသိတယ်ဒီလူထင်ထားတဲ့အကောင်းဆုံးကနိုင်ငံတော်တည်ထောင်တဲ့အခါခရစ်တော်သူ့အတွက်ပြင်ဆင်ပေးတဲ့အကောင်းဆုံးအရာသူ့အတွက်ခရစ်တော်သိပေးတဲ့အကောင်းဆုံးအရာကယနေ့တွင်ဒါချက်တော်မိတ်ဆွေအတွက်မိတ်ဆွေအကောင်းဆုံးလို့သိတာထက်မိတ်ဆွေအတွက်ဘုရားသခင်ကအကောင်းဆုံးသိထားတဲ့အရာတွေအများကြီးရှိပါတယ်အဲကြောင့်ကိုဖြစ်ချင်တာတွေဖြစ်ခွင့်မရတဲ့အချိန်ကိုလှုပ်ချင်တာတွေလှုပ်ခွင့်မရတဲ့အချိန်မှာဘုရားသခင်သည်သူကျွန်တော်တို့ပေါ်မှာဖြစ်စေချင်တဲ့အရာလှုပ်စေချင်တဲ့အရာတွေကိုလှုပ်ဖို့ရန်အတွက်အချိန်ယူနေတယ်ဆိုတာကိုကျွန်တော်တတိရစေချင်တယ်အဲကြောင့်ယုံကြည်သူဆိုတာကိုသိတဲ့အရာနဲ့သွားဖို့ဆိုတာထက်ကိုအတွက်ဘုရားသခင်သိချသောအရာများကို
ဟလာဝန်ခံခြင်းနဲ့သွားလာဖို့ဖြစ်တယ်ဆိုတော့ဒီနေ့ပေါ်ပြပေးချင်ပါတယ်ကျွန်တော်မကြာခဏပြောဘူးပါတယ်ခရိယန်ဆိုတာကိုလုံးမဲ့အလုပ်ကိုဖះကိုကောင်းကြီးပေးခိုင်းရမှာမဟုတ်ဘူးကိုတော့ကျွန်တော်ဒီအလုပ်လုပ်တော့မယ်ကျွန်တော်အလုပ်ကိုကောင်းကြီးပေးပါဒါစစ်တောင်းချက်ပါတယ်ခရိယန်ဆိုတာဘယ်လိုဖြစ်ရမလဲကိုတော့ကျွန်တော်အသက်တာအတွက်ကိုတော့ကောင်းကြီးပေးပြီးသားကိုတော့သိနေတဲ့တစုံတစ်ခုသောအလုပ်ကိုကျွန်တော်မြင်တွေ့ပြီးမှန်ကန်စွာလှုပ်ဆောင်နိုင်ဖို့အတွက်ကျွန်တော်ရဲ့ဉာဏ်မျက်စိကိုကျန်စာဖတ်တဲ့အချိန်စုတောင်းတဲ့အချိန်မှာဖွင့်ပေးပါဆိုပြီးကျွန်တော်တို့ကစုတောင်းအောင်မှာဖြစ်တယ်ပြောချင်တာကကိုလုံးမဲ့အလုပ်ကိုဘုရားကိုကောင်းကြီးပေးခိုင်းတာတဲ့ဘုရားသခင်ကောင်းကြီးပေးထားတဲ့အလုပ်ကိုစုတောင်းခြင်းအပြင်သိအောင်ကျွန်တော်လုပ်ဖို့လိုပါတယ်ဘာလို့လဲဘုရားသခင်ကကျွန်တော်တို့အတွက်အကောင်းဆုံးကိုသိတယ်ဒါကြောင့်လူရဲ့အကောင်းဆုံးနဲ့ဘုရားသခင်ရဲ့အကောင်းဆုံးမတူနိုင်ပါဒါကြောင့်ကျွန်တော်တို့ပညာရှင်တွေမကြာခဏပြောတာကြားဘူးလိမ့်မယ်တော့ကောင်းသောအရာဒီအကောင်းဆုံးရဲ့ယံသူလို့ပြောတာအခုသူဒီအဝေးကိုမျှော်ပေမဲ့ယေရှုဘုရားကသူ့ကိုအနီးမှာပျော်ခွင့်ပေးခဲ့တာဖြစ်တယ်။ဘာကြောင့်လဲ။သူ့အတွက်ယေရှုဘုရားကအကောင်းဆုံးကိုသိနေတယ်။ဒီပိဿတ်ထဲမှာအဝေးမျှော်နေတဲ့သူတွေဘယ်နှယောက်များရှိမှန်းမသိဘူး။တော့ဝေးတဲ့အရာတွေကိုအကောင်းဆုံးလို့ထင်ပြီးတော့မှမျှော်လင့်တောင်းတနေတဲ့ဟာ။ဒါပေမဲ့ကျွန်တော်ပြောမယ်နော်။မိတ်ဆွေရဲ့အနီးပါးမှာရှိတဲ့သခင်ဘုရားယေရှုဘုရားဟာမိတ်ဆွေရဲ့လိုအပ်ချက်ကိုအချိန်နဲ့တပြေးညီအကောင်းဆုံးဖြည့်ဆည်းပေးနိုင်တယ်မိတ်ဆွေအတွက်အကောင်းဆုံးကိုသူသိနေတယ်ဆိုတော့ဒီနေ့ဖော်ပြပေးချင်ပါတယ်ဟုတ်ပြီနောက်တစ်ချက်ကျွန်တော်ကြည့်ရအောင်နောက်တစ်ချက်ကယောသတ်ကိုကျွန်တော်ဖော်ပြပေးချင်ပါတယ်ယောသတ်ကတော့ကျွန်တော်ကျမ်းစာသင်တဲ့အခါမှာခဏခဏသူ့ရဲ့ဘာခေါ်မလဲဆန္ဒကခဏခဏပါပြီးသားဖြစ်တယ်ကျွန်တော်နည်းနည်းလေးပြောချင်တာရှိတယ်ဆရာစေးထိပ်ပဲဖြစ်ဖြစ်ကျွန်တော်ပဲဖြစ်ဖြစ်ကျမ်းစာသင်တဲ့အခါမှာပြီးသူခဏခဏထက်ခါတလဲလဲရှုနေမျိုးသူတို့ဒါဝိတ်တို့ဒိုင်လာတို့ဟလာဒါဘရခုနပြောတဲ့ဟောလဲ38နှစ်ပတ်လုံးဟလာယောဂဖြစ်တဲ့သူနောက်တော့မှလေကောင်နဲ့ဆူဆွဲတဲ့သူ12နှစ်ပတ်လုံးသူ့နာဆွဲတဲ့အမျိုးသမီးနော်နောက်ပြီးတော့မှနာစုတည်ခြင်းကရှင်ပြန်ထမြောက်တာဒီဟာတွေကကျွန်တော်တို့တရားဟောတဲ့အခါမှာမကြာခဏပါနိုင်ပါတယ်ဒါပေမဲ့ကျွန်တော်ဒီနေ့ပေါ်ပြချင်တာကတရားဟောဆရာတယောက်ဖြစ်မယ်တရားဟောဆရာ2ယောက်ဖြစ်မယ်တယောက်ထဲကပဲဒီကျမ်းပိုက်စင်တူရိုးမစင်တူကျမ်းပိုက်ကိုခဏခဏသုံးတာလည်းဖြစ်နိုင်တယ်ဒါပေမဲ့ကျွန်တော်တို့ပြောတဲ့ express လို့ခေါ်တဲ့ shoot out မတူဘူးဆိုတာကိုတော့ကျွန်တော်မြင်စေချင်တယ်ပြောချင်တဲ့ shoot out နဲ့အလင်းပေးချင်တဲ့တမန်တရားကအရင်အခါလေးနဲ့ကွဲပြားခြားနားတယ်ဆိုတော့သိစေချင်တယ်အခါကယုံကြည်သူကဖြစ်တတ်တယ်တရားစက်ခွန်ချင်းသိနဲ့ဝင်လက်ကကျွန်တော်ကိုကယ်တင်တဲ့ဖခင်ထိုဖိလိတိလူလက်ကကဲစိတ်တက်ကြသွားပြီယုံကြည်သူကဒါကြောင့်ဒါကြီးပဲဒါကျွန်တော်ပြောမယ်နော်ဖတ်ပြီးသားကျမ်းစာအတိတ်ကာလကဝေငှပြီးသားကျမ်းပိုက်ဖြစ်တော်ညာလေ application လို့ခေါ်တဲ့လက်တွေ့ကျင့်သုံးမှုကတော့သင်မြင်လက္ခဏာအသစ်နဲ့ပေါ်ပြတာမျိုးတွေဖြစ်တယ်ဆိုတော့ကျွန်တော်ပေါ်ပြပေးချင်တယ်ဆိုတော့ယောသလို့ပြောလိုက်ရင်ကျွန်တော်တို့တော်တော်လေးဒီကပောင်း39တို့40တို့41တို့ကပောင်း90 20တို့ဆိုတာကျွန်တော်တို့အကြောင်းထက်ဟလာခောက်ရိုးကျိုးနေတဲ့ကျမ်းပိုက်တွေဖြစ်ပါတယ်ဒါပေမဲ့ကျွန်တော်ပြောမယ်နော်ကျမ်းစာဒီကျမ်းစာဖြစ်တော်လေတန်ရှင်းသောဝိညာဉ်တော်ရဲ့ illumination လို့ခေါ်တဲ့အလင်းပေးဖွင့်ပြမှုကဘယ်တော့မှမဟောင်းနွမ်းနိုင်ဘူးဆိုတော့ဒီနေ့ဖော်ပြပေးချင်တယ်ခုယောသအကြောင်းကျွန်တော်နည်းနည်းလေးပြောမယ်ယောသကဘယ်လိုလဲကပောင်း40 14 23တစ်ချက်လောက်ဖတ်ပေးပါနော်ကပောင်း40 14 23ဒီချမ်းသာရတော့အခါကျွန်တော်ကိုအောင်မေးကျေးဇူးပြုပါနော်ပေါရောပြင်ကပေါရောပြင်ကိုရှောက်ရကျွန်တော်ကိုဒီအိမ်မှနှုတ်ယူပါ23တိုးတော့လဲဖလားတော်ဝင်ပြီးရောသက်ကိုမအောင်မေးပဲမီလီယောရွေးတည်တယ်
ထို့နောက်နှစ်လွန်သောအခါဖာရောမင်းသည်အိမ်မက်ကိုမြင်မက်သည်ကမိမိသည်မြင်နာနိုင်ခဲ့သည် ကျေးဇူးတင်တယ် ဒီနေရာမှာယောသတ်ရဲ့အကြံနဲ့ယောသတ်အတွက်ဘုရားသခင်ကြံထားတဲ့အကောင်းဆုံးသောအကြံယောသတ်အတွက်ဘုရားသခင်သိနေတဲ့အကောင်းဆုံးသောအရာရဲ့ခြားနာချက်ကိုကျွန်တော်ဒီနေ့ဖော်ပြချင်ပါတယ်။ကပောက်40လောက်မှာသာတော်ဝင်နဲ့ဘုရားတော်ဝင်ကထောင်ထဲရောက်လာပြီ။ရောက်လာတဲ့အခါမှာယောသတ်ကသူတို့ကိုအနီးကပ်ဟလာပြုစုရတယ်ဟလာသူတို့ရဲ့ဘာခေါ်မလဲဝေယဝစ္စတွေပေါ့သူတို့ကဝင်ကြီးတွေဆိုတော့ယောသတ်ကသူတို့ကိုအနီးကပ်ပြုစုရနောက်ဆုံးယောသတ်ကသူတို့ရဲ့အိမ်မက်တွေကိုဟလာဘာအနက်ပြန်ပေးတဲ့အခါမှာဖလားတော်ဝင်ငကိုရာမှုပြန်ရမယ်စားတော်ဝင်နောက်3ရက်မှာအသက်ခံရမှာသိမယ်အဲ့ကမှာယောသတ်လည်းလူတွေကလူဖြစ်တဲ့အတွက်ဒါကြောင့်ဓမ္မပညာရှင်တွေမကြာခဏပြောပါတယ်ကျမ်းစာထဲမှာခရစ်တော်ပြီးလို့ရှိရင်ဓမ္မဟောင်းမှာခရစ်တော်တော့ဓမ္မသစ်မှာပါနော်ဓမ္မဟောင်းမှာအစုံလင်ဆုံးလူသား2ယောက်ရှိတယ်တစ်ယောက်ကယောသတ်တကယ်ကိုစုံလင်တဲ့သူနောက်တစ်ယောက်ကတော့ဒံယေလဒါပေမဲ့လူတဘာဝအတိုင်းစီလိုအပေါက်ရှာပြီးတော့ပြဿနာရှာခြင်းပဲဆိုတော့ယောသတ်ကိုရှာလို့ရပါလေဘာလို့နှာခေါင်းနဲ့အသက်ရှူတဲ့လူကိုအားကိုးရတာလဲယောသတ်ရဲ့အားနဲ့ချက်လို့ပြောလို့ရတယ်တချို့ကဒံယေလကိုအပြစ်ရှာပြန်အောင်ဘယ်လိုရှာလဲရှာတွက်မေရှက်အဗဒနီဂေါနေဘုကနေဇာရဲ့ဟလာရွှေရုပ်ကိုဟလာမကိုးကွယ်ပဲနဲ့မိဘုံတဲ့အချခံနေတဲ့အချိန်မှာဒံယေလဘယ်ပြောက်နေလဲဒံယေလအလူတူလိုပါလားဒံယေလကဟလာအခမ်းအနားနဲ့ကိုးကွယ်တဲ့အထဲမှာဝန်ခံနေတဲ့သူလားဒီကတော့မိဘုံတဲ့ကြတဲ့က4ယောက်ဘာလို့ဆိုဒံယေလတစ်မှာတော့ကဟလာရှင်မင်းစပွဲကကြာလာတဲ့အစားအသောက်တွေမစားဘူးလို့ဆုံးဖြတ်တော့က4ယောက်ရွှေရုပ်ကိုမကိုးကွယ်ဘူးလို့ဆုံးဖြတ်တဲ့အခါမှာ3ယောက်ဒံယေလဘယ်ပြောက်နေလဲတချို့အဲ့ဒီမှာဒံယေလရဲ့အားနည်းချက်ဆိုပြီးတော့မှတချို့ကျမ်းစာပညာရှင်တွေကဆွဆွဲပြောဆိုလေးရှိတယ်ကျွန်တော်ပြောချင်တာဒံယေလယောသတ်လည်းဘာဖြစ်လဲလူပဲဘလောက်ပဲဘုရားသခင်သူ့ဘက်မှာအတူရှိရှိဘုရားသခင်ရဲ့မျက်နှာသာပေးခြင်းကိုဟလာဘောဓိပါအိမ်မှာဘလောက်ပဲခံရယောသတ်ဘာဖြစ်လဲစားဖလားတော်ဝင်နောက်3ရက်ပြည့်ရင်ငကုမူလယာတုနဲ့ပြန်လွတ်မယ်ဆိုဒါကိုသိတဲ့အခါမှာချက်ချင်းပဲသူပြောတယ်ကျွန်တော်ကဲပါကျွန်တော်ဟေရဲဒီကခိုးခဲ့ပါတယ်အခုလည်းအပြစ်မရှိပဲထောင်ထဲမှာလောင်ထားပါတယ်သူဘာဖြစ်ချင်လဲဒီအနှောင်ဖွဲ့ကနေလွတ်ချင်တယ်ကျွန်တော်ပြောပြီးသွားပြီလေယောသတ်ကြတဲ့ထောင်ဟာဘယ်တော့မှအရှင်ထွက်မထွက်ဘူးဗျာဒါမင်းမြတ်တဲ့လူတွေကိုချလေးချထားရှိတယ်အတွင်းထောင်လိုဟာမျိုးတာမန်ရာဇဝတ်သားတွေကိုထားတဲ့နေရာမဟုတ်ဘူးတကယ်ရှင်မြေနဲ့ပတ်သက်တဲ့အမှုအခင်းတွေဖြစ်တဲ့လူတွေထားတဲ့နေရာကြာရင်တသက်တဲ့ဂျုံလိုမျိုးထောင်ထဲမှာပဲတည်တဲ့အထိနေဒါမှမဟုတ်လေအသက်ခံရပြီးတော့မှအလောင်းပဲထွက်လာဒါမျိုးယောသတ်ကအခွင့်အရေးလေးရတော့မြုံလေးချက်ရောင်ဒီလေးတန်တော့သူထွက်ချင်တဲ့တော့ဘာပြောလဲကျွန်တော်ကဲပါဒါပေမဲ့ကျမ်းစာကပြောလဲဖလားတော်ဝင်ပြီးထောင်ပြင်သို့ရောက်သွားပေါ်ညာလေယောသတ်ကိုမေ့တယ်ကပောက်ကျန်ခန်းကြီး41ပိုက်ငယ်1ရောက်မှဖာရောဘင်အိမ်မက်ပြီးဖာရောဘင်ရဲ့အိမ်မက်အနက်ကိုအဲကုတ်တိုင်းပြည်မှာရှိတဲ့ပညာရှိတွေအနက်မပြန်တက်တဲ့အချိန်ကြမှာပဲဖလားတော်ဝင်ကယောသတ်ကိုတတိယတာဖြစ်တယ်ကျွန်တော်ပြောချင်တာပါလေအကယ်၍ဖလားတော်ဝင်ကိုသာဖယားသခင်ကယောသတ်ကိုမမေ့ခိုင်းခဲ့ပဲနဲ့ယောသတ်ကိုဖလားတော်ဝင်ကတတိယလို့သူ့ရဲ့ဖလားတော်ဝင်ဆိုတဲ့ယာဒူးကိုတုံးပြီးဖာရောဘင်ရှိမှာအတနာခံပြီးယောသတ်ကိုကယ်တင်မယ်ဆိုရင်ယောသတ်ထောင်ကနေတော့လွတ်လာလိမ့်မယ်စကားနည်းနည်းလေးရရင်ကျွန်တော်ဖွင့်တော့ပါကျွန်တော်မကြာခဏပြောတယ်လေယောသတ်ဘယ်လိုလူဖြစ်မယ်ထင်လဲတခင်မယားကိုပြစ်မှားတဲ့ဟလာအတင်းအာရမပြုတ်ကျင့်တဲ့ဟလာမရင်းမှုကိုကျူးလွန်ဖို့ရန်ကြိုးစားအထုတ်တဲ့လူတစ်ယောက်အနေနဲ့ဆွဆွဲခံရတဲ့ထောင်ပြင်ရောက်လာရင်လူတွေနှာခေါင်းရှုပ်မှာဘယ်လိုဖြစ်မလဲ109 130လေယာပြန်စားရေးစာလာအိတ်တချို့ပြောလို့ပါလေဓာတ်တိုင်သေးပန်း
ကြံရိုးချီကုန်းဟာလာဂိုဘီထုတ်ခေါင်းအိုးရောတကအဲ့လိုလိုဖြစ်ပါအဲ့ကိုတိုင်းပြည်မှာထောင်ကတော့လွတ်လာပါတယ်ထောင်ထဲမှာတော့မှသမင်းဟင်းမှန်မှန်စားလို့ရတယ်ထောင်ပြင်ရောက်ပြီးမှဗမာစားမှလည်းမသိဗမာနေအဲ့လိုမျိုးဖြစ်မှာကျွန်တော်ရောင်ချာချာနဲ့ဒါပြည့်နှစ်နှစ်တာကာလဟလာဖလားတော်ဝင်ရဲ့မေးလျော့ချင်းနဲ့အတူဖာရောဘီအိမ်မက်မက်လာတဲ့အခါမှာယောသက်ကထောင်ပြင်ကိုထွက်တယ်ဘာဖြစ်ထွက်လဲရှင်ဘီရဲ့အိမ်မက်ကိုအနက်ဖွင့်ဖို့အဲ့ဒီအနက်ဖွင့်ခြင်းအားဖြင့်ဘာဖြစ်သွားလဲသူနိုင်ငံအုပ်ဖြစ်လာတယ်နန်းတော်အုပ်ဖြစ်လာတယ်ကျွန်တော်ပြောချင်တာပါလေယောသက်ဖလားတော်ဝင်ကိုအားကိုးတာသူ့အတွက်အကောင်းဆုံးသူကြံစီလိုက်တာဖြစ်တယ်ဒါပေမဲ့ဖလားတော်ဝင်ယောသက်ကိုမေ့ခြင်းတနည်းအားဖြင့်ဘုရားသခင်ကဖာရောဘင်ရဲ့မှတ်ဉာဏ်ထဲမှာယောသက်ဆိုတဲ့အမီနာမကိုမေ့ပြောက်ထားခိုင်းလိုက်စေခြင်းသည်ယောသက်အတွက်ဘုရားသခင်ကအကောင်းဆုံးကိုကြံစီထားတဲ့အတွက်ဖြစ်ပါတယ်တနည်းအားဖြင့်ယောသက်အတွက်ဘုရားသခင်ကအကောင်းဆုံးကိုအလုံးစုံအကောင်းဆုံးကိုသိထားပေးတဲ့အတွက်ဖြစ်တယ်ဒါကြောင့်ကျွန်တော်ပြောမယ်နိုင်ငံအုပ်ဖြစ်ခြင်းသည်ထောင်ထွက်ဖြစ်ခြင်းထက်ပါပါတယ်ဒါချက်တော့မိတ်ဆွေနဲ့ကျွန်တော်တို့ရဲ့အနာဂတ်အတွက်အကောင်းဆုံးကိုဘုရားကသိနေတယ်ဒါကြောင့်တခါတည်းကြရင်ကိုမထင်မှတ်တဲ့ကိစ္စတွေပေါ့အလုပ်ပြုတ်တာလားနော်လက်မှတ်တွေဝယ်ထားပြီးမှခီးစဉ်မသွားတာလားအဆုတောင်းရဲ့သားနဲ့ဒီခီးစဉ်ကိုပြင်ဆင်တာပဲဆုတောင်းရဲ့သားနဲ့အလုပ်ရှာထားတာပဲအဲ့လိုမလုပ်ပါနဲ့ဖရာသခင်ကအလုံးစုံကိုသိတယ်လိုအပ်တာလည်းသိတယ်ရှေ့ရေးကိုလည်းသိတယ်အကောင်းဆုံးကိုလည်းသိတာဖြစ်ပါတယ်ဟုတ်ပြီနောက်ဆုံးတစ်ချက်ကျွန်တော်အားလုံးအတူတူကနံပါတ်၄ချက်တစ်ချက်နဲ့ကျွန်တော်အဆုံးသတ်ပေးချင်ပါတယ်အဲ့ဒါကတော့ခံစားချက်ကိုသိတော်ဖရာလို့ကျွန်တော်ရေးပေးချင်ပါတယ်နံပါတ်၄ချက်တစ်ချက်ဖြစ်ပါတယ်ခံစားချက်ကိုသိတော်ဖရာဘာတွေကိုကြည့်တာလဲကပောက်15တစ်ကျွန်တော်ပူပူနွေးနွေးပဲလုံခြုံမှုနဲ့လုံလောက်မှုသင်ခန်းစာကိုကျွန်တော်သင်တဲ့အခါမှာအဲ့ဒါကိုကျွန်တော်အကျယ်တုံးနဲ့ပြောထားတဲ့ပြီးတော့ဒီနေရာမှာတော့ကျွန်တော်အနည်းအချင်းလေးပဲကျွန်တော်ဖော်ပြပေးခြင်းတယ်ကပောက်15တစ်ထို့တော့မြောက်ကျန်လိုက်တော်အဖြစ်ထော်ရဖျားကြီးနှုတ်ကပတ်တော်သည်အာဂျန်တန်တို့ရောက်အာဂျန်တို့ရောက်၍အချင်းအာဂျန်မစိုးရိမ်နဲ့ငါသည်တင်းအကွယ်ကားဖြစ်၏တင်းအကျိုးစီအလွန်ကြီးလာ၏ဟုမိတော်မူပြန်ဟုတ်ပြီဒါဆိုရင်ပရိသတ်ကိုကျွန်တော်မေးချင်တယ်စာရေးပြီးပြောလို့ရတယ်နော်ကျွန်တော်မှန်းလို့ရတယ်ပရိသတ်လည်းကျွန်တော်ကျေးဇူးပြုဖြေပေးပါအာဗြဟံအရင်သင်ခန်းစာခြေလားမခြေညက်လားဆိုတာအာဗြဟံဘာအတွက်စိုးရိမ်တာလဲအာဗြဟံဘာအတွက်စိုးရိမ်တာလဲဘယ်နည်းမှမမိမလဲမသိဘူးလုံခြုံမှုနဲ့လုံလောက်မှုတင်တဲ့အခါမှာဖြေပေးလို့ရအောင်စာရေးပြီးဖြေချင်လိုက်ရတယ်နော်အာဗြဟံဘာအတွက်စိုးရိမ်တာလဲကျွန်တော်တို့လုံခြုံမှုနဲ့လုံလောက်မှုအကြောင်းကျွန်တော်ပြောတဲ့အခါမှာပြောခဲ့ပါတယ်အာဗြဟံလုံခြုံမှုအတွက်စိုးရိမ်တယ်လုံလောက်မှုအတွက်စိုးရိမ်တယ်ဘာလို့လဲမင်းကြီး၄ပါးကပောက်14မှာ तू အနိုင်ယူထားတဲ့မင်းကြီး၄ပါးလူသူလက်နဲ့ဆုဆောင်ပြီးကလေးစားပြန်လာချိန်မှာအာဗြဟံရမ်းကြောက်တယ်ဒါသူ့ရဲ့စိုးရိမ်မှုနောက်ပြီးတော့တောတော်မင်းကြီးဘေရပေးတဲ့ပစ္စည်းတွေကိုလက်မခံပြီးတဲ့အတွက်ငင်းဆန်ပြီးတဲ့အတွက်သွေးအေးလာတဲ့အခါမှာအာဗြဟံဒီလွတ်တဲ့ငါကြီးတကဲ့သို့ခံစားချက်သူခံစားနေတာဖြစ်တယ်အဲ့တော့ဘုရားကပြောတယ်အချင်းအာဗြဟံမစိုးရိမ်နဲ့တင့်အကျိုးကြီးတယ်တင်းငါဒီတင်းရဲ့အကွယ်ကာဖြစ်တယ်တင်းအကျိုးကြီးတယ်ဆိုပြီးဘုရားသခင်ကအာဗြဟံကိုအားပေးတာဖြစ်ပါတယ်ဒါကြောင့်ကျွန်တော်ဘုဒ္ဓနေ့ကလည်းပြောပါတယ်အာဗြဟံစိုးရိမ်နေတဲ့အတွက်ကြောင့်ဘုရားသခင်ကအာဗြဟံကိုပြောတယ်မစိုးရိမ်နဲ့လို့ပြောတယ်ဒါကြောင့်ဒီမှာကျွန်တော်ရဲ့မှတ်စုမှာကျွန်တော်ပေးထားတယ်အတိတ်နဲ့ဆိုင်သောစိုးရိမ်မှုအတိတ်နဲ့ဆိုင်သောစိုးရိမ်မှု
တိတ်ကာလကဖြစ်ခဲ့တဲ့အရာတွေနဲ့ပတ်သက်ပြီးအာဗြဟံနောက်ကျောမလုံတကယ်သို့ခံစားနေရတယ်။ဒါကြောင့်အာဗြဟံရဲ့ရင်ပတ်ကြီးထဲမှာအာဗြဟံရဲ့အတ္တတာထဲမှာစိုးရင်တော့ကဗျာပါဒများနေတဲ့အတွက်ကြောင့်အာဗြဟံရဲ့နှလုံးသားကိုအစအဆုံးဖတ်နိုင်တဲ့ဖခင်ကအလုံးစုံကိုသိတဲ့ဖခင်အာဗြဟံကိုပြောတယ်အချင်းအာဗြဟံမစိုးရင်လည်းလို့ပြောရတာပဲဖြစ်ပါတယ်ဖခင်ရှင်နာမသားကြီးပုံကြည့်ပါစေ။နောက်ချက်တော့မိတ်ဆွေရဲ့နှလုံးသားကိုကျွန်တော်မဖတ်နိုင်ပါဘူးကျွန်တော်နှလုံးသားကိုလည်းမိတ်ဆွေမမြင်နိုင်ပါဘူးအခုတော့ခေတ်ပညာကတိုးတက်လာတဲ့ဤပညာတိုးတက်လာတဲ့အခါမှာကျွန်တော်သိတဲ့လောက်တော့တချို့လေစိတ်တွေမှာလောက်လာပြီ။ဘာတွေလောက်လာလဲဆိုတော့လူတစ်ယောက်ဟာပြစ်မှုကျူးလွန်ထားတဲ့လူလားပြစ်မှုမကျူးလွန်တဲ့လူလားဆိုတာကိုသူတို့ဘာလုပ်လဲဆိုရင်အဲ့လူရဲ့ရင်ခုန်တန်ကိုစက်နဲ့နားထောင်ပြီးတချို့တော့အဲ့လူရဲ့တငယ်အိမ်ကိုဟာလားစက်နဲ့စစ်ဆေးပြီးတော့လူတစ်ယောက်ရဲ့ခန္ဓာကိုယ်ထဲမှာဖြစ်နေတဲ့ခံစားချက်ကိုဖမ်းလို့ရပြီလို့ဒီပညာတွေကအဖော်ပြနေတာတွေ့ရတယ်။ဒါမှန်လည်းမှန်မယ်မှားရင်လည်းမှားမယ်။ဒါပေမဲ့ဒီစားတစ်ခုကတော့လူတွေတီထွင်ထားတဲ့အရာကမှားကောင်းမှားနိုင်ပေမဲ့ဖခင်သခင်ကတော့လုံးဝမမှားဘူး။စိုးရိမ်နေတဲ့အာဗြဟံကိုဘာပဲပြောတယ်မစိုးရိမ်နဲ့လို့ပြောတယ်။အဲ့တော့ဒါကြောင့်ကျွန်တော်ဖော်ပြထားတယ်။အတိတ်နဲ့ဆိုင်ပြီးတော့အာဗြဟံစိုးရိမ်နေတယ်။အဲ့ကြောင့်ဘုရားသခင်ကခံစားချက်ကိုသိတဲ့အတွက်ကြောင့်သူ့ခံစားချက်နဲ့လိုက်ရောညီထွေတဲ့ကုစားမှုကိုအာဗြဟံအတွက်ဘုရားသခင်ကပြုပေးတာဖြစ်ပါတယ်။နှစ်နေရာစိုးရိမ်နဲ့လုံခြုံမှုအတွက်စိုးရိမ်နဲ့အကွယ်ကာဆိုတဲ့စကားနဲ့စိုးရိမ်မှုကိုပြေပြောက်ပေးသလိုလုံလောက်မှုအတွက်စိုးရိမ်တဲ့အတွက်ကြောင့်ငါဟာသင်ရဲ့အကျိုးကြီးတယ်ဆိုတဲ့စကားနဲ့အာဗြဟံရဲ့အသက်တာကိုဘုရားသခင်ကဘာလုပ်လဲဆိုရင်နှစ်သိမ့်ပေးတယ်အားပေးတယ်တနည်းအားဖြင့်သူ့ရဲ့စိုးရိမ်သောကားတွေကိုဘာလုပ်ပြီးတော့ပြေပြောက်စေတာဖြစ်ပါတယ်။ကဲဒုတိယယောရှုနဲ့ပတ်သက်ပြီးကျွန်တော်ကြည့်အောင်ကျန်ပါလေတစ်ချက်လောက်ကျွန်တော်ကြည့်ရအောင်နော်။ဗမာကြည့်မလဲဆိုရင်၃ချက်လောက်ကျွန်တော်ပေးမယ်။ယောရှုမတ်စာခန်းကြီး1အပိုင်းငယ်6ကျွန်တော်မတ်စုထဲမှာကျွန်တော်တစ်ချက်ကြံသွားတယ်။6 9ဖြစ်နေတယ်။အပိုင်းငယ်6အပိုင်းငယ်9အပိုင်းငယ်9ယောရှု1 6 9အာယူရဲ့ခြင်းရှိတော့ဘိုးဘေးတို့အားပေးမိဟုငါကျိန်ဆိုတော့ပြီကိုသင်သည်ဤလူတို့အားဝေရဲ့အမွေပေးရမည်။တို့ဖြစ်၍ငါ၏ဂျုံမောရှိပါထားသောတရားတိုင်းကျင့်မိဟုဆောက်ရှောက်ခြင်းကအာယူရဲ့အလိုရဲ့ခြင်းရှိတော့ကျန်စီလေသမားတို့၌အောင်ပြီးအကြောင်းထိုတရားနဲ့တို့၌တော့လက်ရဘက်တဝဲဘက်တို့လွယ်နဲ့တိတ်ကိုငါပါထားသည်မဟုတ်တော့အာယူရဲ့ခြင်းရှိတော့မကြောက်နဲ့စိတ်မပြတ်နဲ့သွားလေရရ၌တင်းရင်ဖျားတဲ့ထာဝရဘုရားရှိပြီလို့မိတ်တော်မူ၏ယောရှုမတ်စာခန်းကြီး1ကိုကျွန်တော်ဖတ်တဲ့အခါမှာကျမ်းစာကဘာနဲ့အစပြုထားလဲကျွန်တော်အားလေးကိုပြန်ဖတ်ပြခြင်းနဲ့ထာဝရဘုရား၏ကျွန်မောရှေသည်အနိစ္စရောက်သောနောက်မောရှေလက်ထောက်နုံဤသားယောရှုအားထာဝရဘုရားကနဲ့စထားပါတယ်ဣသရေလလူမျိုးတွေကိုနှစ်ပေါင်း40လောက်ဥဆောင်ခဲ့တဲ့ဝိညာဉ်ရကောင်းဆောင်ဘုံတော်ဝင်စားသွားပြီသူ့နေရာကိုဆက်ခံမဲ့သူ့ရဲ့လက်ထောက်ကနေခေါင်းဆောင်ဖြစ်လာတဲ့သူဒါကြောင့်ကျွန်တော်တို့ရဲ့ဝိညာဉ်ရခေါင်းဆောင်ကကျွန်တော်တို့အုပ်စုငယ်ကျမ်းစာလေ့လာ punch လေ့လာတဲ့အခါမှာသူပြောဘူးတယ်ခေါင်းဆောင်ကောင်းဖြစ်ဖို့ငယ်သားကောင်းဖြစ်ရတယ်နောက်လိုက်ကောင်းဖြစ်ရတယ်ဒါပြောမယ်ခေါင်းဆောင်ကောင်းဖြစ်ဖို့အတွက်နောက်လိုက်ကောင်းဖြစ်ရတယ်ဒါပေမဲ့နောက်လိုက်ကောင်းဖြစ်ခြင်းဒီခေါင်းဆောင်ကောင်းဖြစ်မယ်ဆိုတဲ့အာမခံချက်ကိုတော့မပေးနိုင်ဘူးပြောမယ်ခေါင်းဆောင်ကောင်းဖြစ်ဖို့နောက်လိုက်ကောင်းဖြစ်ဖို့လိုတယ်ဒါပေမဲ့နောက်လိုက်ကောင်းဖြစ်တိုင်းလေခေါင်းဆောင်ကောင်းမဖြစ်နိုင်ယောရှုကတော့နောက်လိုက်ကောင်းလည်းဟုတ်တယ်ခေါင်းဆောင်ကောင်းလည်းဟုတ်တယ်နောက်သူဥဆောင်ရတဲ့အစ္စရေးလူမျိုးတွေကလေဘင်းခိုင်မာတဲ့အမျိုးဖြစ်တယ်နည်းနည်းလေးဆိုရင်ခဲကင်တယ်စတုံးနေလို့ခေါ်တဲ့ကြောက်ခဲနဲ့ပေါက်ပြီးပြဿနာကိုဖြေရှင်းဖို့ကြိုးစားတဲ့သူဒီလူတွေကစိတ်များလက်များယူတွေကပြီးရင်ခေါင်းမာတယ်ဟလာ
စိတ်နှလုံးခိုင်ခန့်တာကရုဒခိုင်ခန့်သောစိတ်ရှိတာကသူ့ရဲ့စက္ကန့်အနံ့မှုကိုပြတ်သားနောမီနောက်လိုက်ပြီးတော့ကိုတော့ဖះကျမဖះကိုတော့အမျိုးကျမအမျိုးရုဒရဲ့ခိုင်ခန့်သောစိတ်ကဖះဘက်မှာမှန်ကန်တာဣသရေလလူမျိုးတွေရဲ့ခိုင်ခန့်သောစိတ်ကတလွဲစပင်ကောင်းဖះသွားဆိုမသွားဘူးဖះမသွားနဲ့လို့ဆိုသွားမယ်ညီးတာလဲဝါသနာပါတယ်တစ်ချိန်လုံးညီးညူတယ်ညီးထွားညီတန်းတဲ့လူစုကြီးလေပင်ခိုင်မာတဲ့လူစုကြီးပြဿနာဖြစ်လာရင်ခဲကင်ပြီးတော့ဖြေရှင်းမဲ့လူစုကြီးကိုယောရှုဥဆောင်အောင်မှာဖြစ်ပါတယ်ဒါကြောင့်ဣသရေလလူမျိုးမှမဟုတ်ပါဘူး21ရာစုအဖွဲ့အစည်းတိုင်းမှာလဲဥဆောင်တဲ့နေရာအချင်းအပြောင်းမှာအမြဲတမ်းအဖိတ်အစဉ်ရှိတယ်ဗျာဒါဆိုရင်ကိုနဲ့လုတ်ဖို့ဆောင်ဘက်တက်တူရွယ်သူကကိုခေါင်းဆောင်ဖြစ်လာမယ်ဆိုတော့တခါကျရင်အချင်းချင်းမှာဝင်ခန်းရတာတော်တော်လေးခက်တယ်ဗျတော်တော်လေးခက်တယ်ကျွန်တော်ကြုံဘူးတယ်ကျွန်တော်ကျမ်းစာတောင်တက်တယ်1993ကနေ69ပေါ့နည်းနည်းလေးကျွန်တော်ပြောပြမယ်ကျွန်တော်တို့ပထမနှစ်ဒုတိယနှစ်တတိယနှစ်မှာကျွန်တော်တို့ကိုဥဆောင်ခဲ့တဲ့ကျောင်းအုပ်ကတက်ရောက်ဖြစ်ပါတယ်3နှစ်လုံးလုံးကျွန်တော်တို့ကဒီကျောင်းအုပ်ကြီးနဲ့အကျွမ်းဝင်လာတယ်နော်အရင်ခင်းတယ်တကယ်အဖေနဲ့သားအဖတွေပဲကျွန်တော်တို့နဲ့ခင်းတာကျွန်တော်ဆရာကြီးတဲ့အဲ့လိုနေလာရင်းနဲ့ကျန်အကြောင်းရဲ့ထုံးစံအရာသူတို့ဘာလို့ဆိုရွေးကောက်ပွဲပြန်လုပ်တော့ကျွန်တော်တို့ရဲ့3နှစ်လုံးလုံးကျောင်းအုပ်ဖြစ်လာတဲ့ဆရာကြီးဟာဒုတိယကျောင်းအုပ်ဖြစ်သွားပြီးတော့အတိတ်ကာလကဆရာကြီးရဲ့လက်အောက်မှာသင်ကြားရေးဆရာတယောက်အနေနဲ့ရှိနေတဲ့ဆရာကကျောင်းအုပ်ဖြစ်လာတယ်အဲ့ဒါဘာမှလဲဆိုနောက်ဆုံးနှစ်မှာဖြစ်ပါတယ်နောက်ဆုံးနှစ်မှာကျွန်တော်နောက်ဆုံးနှစ်ဆိုတော့တွက်ကြည့်လိုက်ပေါ့ကျွန်တော်ကနောက်ဆုံးနှစ်နောက်ကျွန်တော်အောက်ကအဖွဲ့တွေကတတိယနှစ်နောက်တစ်ဖွဲ့ကဟိုကျောင်းအုပ်အဟောင်းနဲ့အတူတူနေလာတဲ့အဖွဲ့တွေကနောက်ဆုံးနှစ်မှာရှိတယ်တတိယနှစ်မှာရှိတယ်ဒုတိယနှစ်မှာရှိတယ်ကျောင်းအုပ်အစ်စ်လက်ထက်မှာဝင်လာတဲ့အဖွဲ့တွေကပထမနှစ်ကျောင်းသားတွေကကျောင်းအုပ်အစ်စ်နဲ့အရန်ကိုအဆင်ပြေနေတယ်ဗျကျွန်တော်တို့ကျတော့နေလို့ထိုင်ရတာအရသာတစ်မျိုးဗျကျွန်တော်ကျောင်းအုပ်အဟောင်းနဲ့ပဲအသားကျနေတော့ဒီတစ်နှစ်တာကာလကျွန်တော်တို့တော်တော်လေးကြော်ဖြတ်တာတော်တော်ခက်ပါတယ်ဒါခေါင်းဆောင်အချင်းပြောင်းကိုကျွန်တော်ပြောချင်တာခေါင်းဆောင်အချင်းပြောင်းကျွန်တော်ဒီနေ့ပြောချင်တာပါလေယောရှုလေအားငယ်မှာပဲဆိုရင်မောရှေဖြစ်နေတဲ့လူတွေကိုယောရှုကဥဆောင်လာပါယောရှုဖက်ကိုမိတ်ဆွေစီးကြည့်ပါဘယ်လောက်သိငယ်မလဲဖျားခန့်လို့ခေါင်းဆောင်ဖြစ်လာပြီမဲ့လူတွေကကျွန်တော်ထင်တယ်ဗဇက်ကမပြောရင်လည်းမျက်နှာဘေးမှာပြနိုင်နေဗျဟိုဟာလေပြန်မပြောနားမထောင်လားနည်းနည်းနားကောက်တဲ့ပုံစံမျိုးတွေခေါ်လောကလာလုံနိုင်တယ်တောင်းတခေါင်းဆောင်ဆိုပါလေစိတ်တက်ကြသွားမှာအားကြောင့်ဘုရားသခင်ကယောရှုကိုကျွန်တော်ဒီမှာဖော်ပြထားတာနော်ယောရှုအနာဂတ်နဲ့ဆိုင်တဲ့အားငယ်မှုနဲ့ပတ်သက်ပြီးဘုရားကအားပေးတာဖြစ်တယ်အာဗြဟံကိုတော့အတိတ်နဲ့ပတ်သက်တဲ့စိုးရိမ်မှုတွေဘုရားကမစိုးရိမ်လို့ပြောတယ်ယောရှုကတော့အနာဂတ်ခန္ဓာပြီးသိမ့်တဲ့တိုက်ပွဲတွေမှာမျိုးနွယ်စုအတိတ်ကိုဥဆောင်ပြီးခေါင်းဆောင်တစ်ယောက်အနေနဲ့သူဥဆောင်တဲ့အခါမှာကြုံရမယ့်အားငယ်မှုသိငယ်မှုတွေကိုသူအကောင်းဆုံးရင်ဆိုင်ကြော်ဖြတ်နိုင်မှုတွေဘုရားသခင်ကယောရှုမစာခန်းကြီး1အပိုင်ငယ်6အပိုင်ငယ်9အပိုင်ငယ်9မှာဗာပြောတယ်အာယူရေးရဲမှာဆိုပြီးတော့မှယောရှုကိုဘုရားသခင်က3ချိန်3ခါတိုင်အားပေးခဲ့ရတာဖြစ်ပါတယ်ကြောက်ဒီမှာဒီထားလေစိတ်အားငယ်မှုအာဗြဟံကိုတော့ကျွန်တော်ပြန်ရေးပြမယ်အာဗြဟံကိုဘုရားသခင်ပြောသောစကားကတော့မစိုးရိမ်နဲ့ဆိုတဲ့အရာဖြစ်ပါတယ်ယောရှုကိုပြောတာကြတော့အာယူ၍ရဲရင်ချင်းရှိတော့ဒါကြောင့်ချက်တော်မိတ်ဆွေအတိတ်အတွက်စိုးရင်လည်းအလုံးစုံကိုသိတော့ဖခင်ကမိတ်ဆွေကိုပြောမဲ့စကားရှိထားပြီးသားဖြစ်တယ်ဟာလေလုယာအနာဂတ်အတွက်အားငယ်နေမယ်ဆိုလဲအလုံးစုံကိုသိတော့ဖခင်ကအနာဂတ်အတွက်အားငယ်နေတဲ့မိတ်ဆွေကိုအားပေးဖို့ရန်အတွက်လုံလောက်သောနှုတ်ကပတ်တော်သူ့စီမှာရှိရဆိုတော့ဒီနေ့ဖော်ပြပေးချင်တယ်ဒါကြောင့်ချက်တော်မိတ်ဆွေကျွန်တော်တို့ကိုးကွယ်တဲ့ဖခင်ဟာ
နေရာတိုင်းမှာတစ်ချိန်တည်းရှိုံသာမကအရာခတ်သိမ်းကိုတတ်နိုင်ုံသာမကအရာခတ်သိမ်းအလုံးစုံကိုသိတဲ့ဖခင်ဖြစ်ပါတယ်။ဒါကြောင့်မိတ်ဆွေရဲ့အနာဂတ်ကမိတ်ဆွေရဲ့အသိဉာဏ်ထဲမှာဝေဝါးနေအောင်တော့မိတ်ဆွေရဲ့အနာဂတ်ကိုဖခင်သခင်ကထိုးဖောက်ပြီးတော့ထွင်းဖောက်ပြီးတော့မှအဆုံးထိမြင်ထားပြီးသားဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးချင်တယ်။ဒါကြောင့်ကျွန်တော်တို့နေ့စဉ်တက်တာမှာအလုံးစုံကိုသိတော်ဖခင်သခင်ရဲ့အလုံးစုံသိရှိမှုကိုကျွန်တော်တို့ယုံကြည်ဝန်ခံခြင်းအဖြစ်သူကျွန်တော်တို့အတွက်ပြင်ဆင်ထားတဲ့သူ့ရဲ့ကောင်းမြတ်တဲ့အကြံစီတော်သူ့ရဲ့လှပသေးတတ်တဲ့ဟလာပြုမှုဆောင်ရွက်ချက်တွေကိုကျွန်တော်တို့ယုံကြည်ခြင်းအဖြစ်ဟလာဝန်ခံလိုက်ပါပြီးတော့မှဖခင်သခင်ကျွန်တော်အတွက်ပြင်ဆင်ထားတဲ့ခတ်သိမ်းသောဓမ္မမင်္ဂလာတည်ပြီးတော့ကောင်းချီးမင်္ဂလာတွေကိုယုံကြည်ခြင်းနဲ့သိမ့်ပိုက်ရယူတဲ့သူတွေဖြစ်ဖို့ရန်အတွက်ကျွန်တော်တိုက်တွန်းဝေငှချင်ပါတယ်။လောကတော်အပြည့်ရောက်တဲ့မှာဖခင်ရှင်ကောင်းချီးပေးပါစေ။ခဏလေးကျွန်တော်ဆုတောင်းအနံ့ဖို့ဖြစ်ပါတယ်။ယေရှုရှင်ပါကိုရောကိုယေရှုတင်နဲ့ကျွန်တော်ပေါင်းကိုချီးမွမ်းပါတယ်။ဒီနေ့ကိုရောကိုချစ်တော်သူများနဲ့နာမတော်နဲ့ဆုယုံပြီးတော့မှနှုတ်ကတော်သူတို့ကလိလာခွင့်ရပါတယ်။ဒီနေ့နှုတ်ကတော်အပြည့်သားတို့ကိုးကွယ်တဲ့ဖခင်ဟာအလုံးစုံကိုသိတော်ဖခင်ရှင်ဖြစ်ကြောင်းသိခွင့်ထပ်မံပြီးတော့မှကိုရောပြင်ဆင်ပေးတဲ့အတွက်ကျွန်တော်ပေါင်းကိုချီးမွမ်းပါတယ်။အမြဲတမ်းသိထားပြီးသားတမန်တရားဖြစ်တော်ညာလဲထိုသိထားပြီးသောအရာအဖြစ်သားတယ်ကိုရှင်ထပ်မံတုံသင်ပြီးတော့မှသားတို့ရဲ့ရှေ့အနာဂတ်ကိုအလုံးစုံသိရဘုရားသခင်နဲ့အတူရှောက်လန်းနိုင်ဖို့ရန်အတွက်တုတ်ကတ်တော်အပြည့်ကောင်းကြီးမင်္ဂလာဖြစ်စေသောကြောင့်ဂုဏ်ကျေးဇူးတော်ပေါင်းကိုချီးမွမ်းပါတယ်။တက်တော်ထဲမှာသားတို့ရဲ့တမန်ကျမ်းစာသင်ကြားခြင်းအပြည့်ကိုတော့ကိုအတူတူကကိုးကွယ်ခဲ့တဲ့အချိန်တိုင်းကိုပြန်လည်ဆက်ကပ်တဲ့အခါမှာဘုရားသခင်မဆတဲ့ကျေးဇူးကြီးမားကြောင်းဝန်ခံလဲရှင်ရှုဘုရားရဲ့သောနာမနဲ့ချီးမွမ်းတဲ့အချိန်တိုင်းကိုလက်တော်၌ဆက်ကပ်အနှံပါတယ်။အဖချောင်းတော်မြတ်စွာဘုရားရှင်။အာမင်။ကြောက်တိုင်းကိုဖျားရှင်ကောင်းချီးပေးပါစေတော့။ အာမင်